Okay เนาะဒါ business study စာအုပ်ဆက်လက်ဒီစာအုပ်ပဲတုံးထားတယ်နော်ဆိုတော့ဒီအတိုင်းပဲသွားမယ် edition တော့နည်းနည်းကွာမယ်ဖြစ်နေဆက်ဒါမှမဟုတ်အခုပဲကွာလာပြီဆက်ချင်မှာတော့ဒီလိုလေးဖြစ်နေတယ်နော်နည်းနည်းလေးပဲကွာတယ်ဒါပေမဲ့အထက်မှာရှိတဲ့စာတူတူပဲ Okay ဆရာဟိုနေ့ကတင်ခဲ့တဲ့စာတွေရှိတယ်အဲ့ဒါနဲ့ဒီစာနဲ့ပြန်ပြီးတော့တိုက်မယ် discussion လေးနည်းနည်းလေးလုပ်တာပေါ့နော်ဒီမှာဖြေရမယ့်ပုံစံလေးပါတယ်ဒီမှာ paper 1 paper 2ဆိုပြီးရှိမယ်တနာရီခွဲစီဖြေရပါမယ်နော်ဒီမှာဒီတနာရီ1 and 2နဲ့ပေါ့နော်2ကတော့ case study သွားမယ်1ကတော့ပြောရင်တော့ဒီ question and answer မေးတဲ့သဘောပေါ့နော် easy မေးဖြေစရာမလိုဘူးကိုယ့်ကိုဖြေလို့ရတယ်ဟုတ်ပြီလားနော်ဒါမေးတဲ့ပုံစံလေးကိုလည်းမေးတဲ့ပုံစံလေးကိုလည်းဒီမှာပြထားပြီးတယ်နော်ဘယ်လိုပုံစံနဲ့မေးလေးရှိတယ်အဲ့ဒါကိုဘယ်လိုပုံစံနဲ့ပြန်ပြီးတော့ဖြေဆိုရတယ်ဆိုတာလေးပါပါတယ် Okay ဒီမှာဒါ chapter 1ပေါ့ဦးဇင်းကစခဲ့တဲ့ business activity အကြောင်းနားလည်စီပေါ့နော်ဒီမှာဘာတွေပါလဲဆိုတော့ business activity နဲ့ပတ်သက်ပြီးတော့ business activity ဆိုတာဘာလဲ business classification နဲ့နောက်တစ်ခုက enterprise နော်အကြောင်းရယ် types of organization နဲ့ဒါဆိုမှ business objective တွေ stakeholder objective တွေနဲ့ဆုံးသက်ထားတယ်နော် chapter 1 unit 1ပေါ့အဲ့တော့ဒီမှာစပြီးတော့လာတယ်ဟိုတနည်းကသင်ခဲ့တဲ့အတိုင်းပဲလူရယ်လို့ဖြစ်လာခဲ့ပြီဆိုလို့ရှိရင် needs တွေ wants တွေရှိတယ်လို့ပြောထားတယ်နော်ဒီမှာ needs ဆိုတာဘာလဲ wants ဆိုတာဘာလဲပြန်ရှင်းပြထားတယ်ဘယ်ဘက်ချမ်းလေးပါနော်မြင်ရမယ်ထင်တယ်နော်မမြင်ရဘူးဆိုပြောပြပါအဲဒီမှာဆိုရင်လည်းကြီးသွားပြီဒီလောက်ကအဆင်ပြေတယ်ထင်တယ်နော်ဒီneeds ဆိုတာဘာလဲရှင်းပြထားတယ် essential for living နော်အသက်ရှင်နေထိုင်ဖို့အတွက်မရှိမဖြစ်လိုအပ်တဲ့ကုန်စည်သို့မဟုတ်ဝန်ဆောင်မှု goods or service ကိုသူက needs လို့ခေါ်ပါတယ် want ဆိုတာဘာလဲလို့ပြောလို့ရှိရင် want ဆိုတာကwould like to have for ဒီမှာနော်ရှိချင်တယ်ဒီမှာပြောထားရ goods or service ကုန်စည်သို့မဟုတ်ဝန်ဆောင်မှုတစ်ခုဖြစ်တယ် would like to have ရှိချင်တာသူ essential မဟုတ်ဘူးပေါ့နော် essential ဖြစ်ချင်မှာဖြစ်လိမ့်မယ်ဒါ would like to have ရှိချင်လို့ရှိတယ်ဆိုတာမျိုးပြောအဓိပ္ပာယ်ဖွင့်ဆိုပါတယ်ပြီးတော့လူတွေရဲ့လိုအပ်ချက်ဆိုတာက people's wants are unlimited လို့ခေါ်ပါတယ် unlimited ခေါ်ပါတယ်နော် unlimited ဆိုတဲ့ဘောကလူတွေရဲ့လိုအပ်ချက်ကအကန့်အသတ်မရှိနော်အကန့်အသတ်မရှိဖြစ်ပါတယ်ပေါ့နော်ဟုတ်ပြီအဲ့မှာဟိုတနည်းရတယ်ပြောခဲ့တယ်လို့ပဲ economic economic problem ဆိုတာရှိပါတယ် economic problem ဆိုတဲ့သဘောကဘာလဲလို့ဆိုလို့ရှိရင်လူရယ်လို့ဖြစ်လာခဲ့ပြီဆိုလို့ရှိရင်နော်ဒီ economic problem ရှိလာတယ်ဆိုတဲ့သဘောက needs တွေ wants တွေကြောင့်မို့လို့လူတွေရဲ့လိုအပ်ချက်တွေပေါ်လာတယ်ပေါ့နော်economic problem ဆိုတာဘာလဲဒီမှာရှင်းပြထားတယ်လူတွေရဲ့ needs တွေ wants တွေကိုဖြည့်ရှင်းပေးဖို့အတွက်မှာ resource တွေကိုသုံးရတယ်သုံးတဲ့အခါမှာ resource တွေက limited အကန့်အသတ်နဲ့ရှိနေတယ်လို့ဆိုထားတယ်ဆိုတော့သဘောကလူတွေရဲ့ needs တွေရှိမယ် wants တွေရှိမယ် wants တွေက unlimited အကန့်အသတ်မရှိလိုချင်တဲ့သဘောတရားမှာရှိရကြမို့လို့ resource တွေကိုအရန်အလွန်အကျွံထုတ်သုံးတယ်လို့မျိုးလုပ်လို့မရဘူးမလုပ်သင့်ဘူးဒါကြောင့်မလို့စနစ်တကျနဲ့ဘယ် resource တွေကိုဘယ်လောက်ထိသုံးရမယ်ဆိုရင်ဟာယူစီမံခန့်ခွဲခြင်းဖြစ်တယ်ပေါ့နော်အဲ့ဒါနဲ့တစ်ဆက်စဲမှာပဲဒီမှာပြောထားတဲ့အတိုင်းပဲအမှ scarcity ကိုဖြစ်ပေါ်စေရလို့ပြောခဲ့တယ်နော်ဒီမှာလည်း case study လေးပေးထားတယ် case study ကဘာကိုပြောထားလဲဆိုလို့ရှိရင်ဒီမှာလည်း sorry case study မှာဘာကိုပြောထားလဲဆိုတော့နိုင်ငံသားတွေကသူတို့ရဲ့ပြဿနာကိုဖြေရှင်းမှုအတွက်ဘာလုပ်မလဲဆက်ပြီးခဲ့တစ်ခေါက်ကပြောခဲ့တယ်လို့ပဲနော်တမီးတို့မေးခဲ့တယ်လို့ပဲပြဿနာကြီးဖြေရှင်းမှုဘာလုပ်မလဲပတ်စံရိုက်ထုတ်လိုက်ရှင်အဆင်ပြေမလားနော်ပတ်စံရိုက်ထုတ်တိုင်းလည်းအဆင်ပြေတာမဟုတ်ပါဘူးပေါ့နော်ဒါမျိုးတွေပြောခဲ့တယ်နောက်တစ်ခုကနိုင်ငံရဲ့ economy ကိုဖြည့်ရှင်းပေးဖို့အတွက်ကိုဘယ်လိုလုပ်ကောင်းမလဲအိမ်တွေပဲပူဆောက်ပေးရမှာကားတွေပဲပူထုတ်ပေးရမလားနော်စသည်ဖြင့်ပြောခဲ့တယ်အဓိကကတော့ဘာကိုပြောချင်တာလဲဆိုတော့ဒီနိုင်ငံတိုင်းမှာဒီ economic economic problem ဆိုတာရှိတယ်အဲ့ဒါဆိုလို့သဘော resource တွေကိုဘယ်လိုထုတ်သုံးမလဲဆိုရင်ဟာကနိုင်ငံတိုင်းမှာကျင်းဆိုင်ရတဲ့အခက်အခဲတစ်ခုဖြစ်တယ်ပေါ့နော်အဲ့ဒါကိုပြောချင်တယ်ဒါနှစ်ခုနကပြောတဲ့ economic problems ကိုဖြေရှင်းပေးဖို့အတွက်မှာ factor of production နဲ့ဖြေရှင်းရတယ်နော် factor of production ဆိုတာဘာလဲလို့ပြောလို့ရှိရင် land labor capital နဲ့ enterprise ဆိုတာ land ဟုတ်ပြီနော် labor ရှိမယ် labor ဆိုတော့ဒီမှာလူတွေကိုပြောတာ capital ဆိုတာ finance ငွေကြီးဆိုတော့ investment amount နော် enterprise မှာဒီမှာပဲပြီးခဲ့တဲ့ဘက်ကပြောခဲ့သလိုပဲ skill and risk taking ability လို့ပြောထားတယ်ဟုတ်ပြီနော်အဲ့ဒါဟုတ်ပြီအဲ့တော့ land labor capital ဆိုတာဘာလဲfactors of production ဟုတ်ပြီပြီးခဲ့တဲ့ဘက်မှာလည်းပြောခဲ့သလိုပဲ
economic problems ဒီမှာခုနပြောလို့ once တွေက unlimited ရှိတယ်နော် resources တွေက limited ရှိတယ်ဆိုပြီးသဘောတရားအကြောင်းမို့လို့ဘာဖြစ်လာလဲ scarcity ရှားပါးခြင်းဆိုတာဖြစ်လာ scarcity ဆိုတာဘာလဲရှိနေတဲ့ total population ရဲ့1ကိုဖြည့်ဆည်းဖို့အတွက်မှာမလုံလောက်ဘူးပေါ့နော်မလုံလောက်တဲ့ပြဿနာဖြစ်နေတယ်အဲ scarcity အဲ့တော့ဒီမှာပုံလေးနဲ့ပြထားတယ် unlimited one ဆိုတာရှိတယ်တစ်ဖက်မှာ limited resource ဆိုတာရှိနေတယ်ဒါကြောင့်မို့လို့အဲ့ဒီနှစ်ခုခြားနာခြင်းကြောင့်မို့လို့ scarcity ဆိုတာဖြစ်ပေါ်စေတယ်ဟုတ်ပြီအဲ့တော့ scarcity ဆိုတာဖြစ်လာတဲ့အခါကျတော့ရှားပါးခြင်းဖြစ်နေတဲ့အခါကျတော့လူရဲ့ဖြည့်ရှင်းဖို့လုပ်ရတော့ scarcity ဖြစ်နေရဲ့ဟေ့လို့ထိုင်ကြည့်နေလို့မရဘူးနော်ရှိနေတဲ့ resource ကိုထုတ်သုံးပြီးအကောင်းဆုံးဖြစ်အောင်လုပ်ရတော့အဲ့တော့ရှိနေတဲ့ resource ကအကန့်အသတ်နဲ့ပဲရှိနေရ limited ပဲရှိနေရဆိုတာကြောင့်မို့လို့တစ်ချိန်မှာတစ်ခုပဲရမယ်ဆိုတော့ကျွန်တော်တစ်ပင်ရှိတယ်တစ်ပင်ကိုခုတ်လိုက်တဲ့အခါမှာအဲ့တစ်ပင်ကိုဘာလုပ်မှာလဲဇပွဲလုပ်မှာလားကလထိုင်လုပ်မှာလားဇပွဲဆိုဇပွဲပဲရမယ်ကလထိုင်ဆိုကလထိုင်မရမယ်အဲ့ဒီဘောကိုပြောချင်တယ်နော်ဆိုတော့အဲ့ဒီဘောကိုပြောချင်တာမဟုတ်လို့သူ့ကိုဘယ်လိုခေါ်လဲဆိုလို့ရှိရင် opportunity cost ကိုခေါ်တယ်နော်မြန်မာလိုဘာသာမပြန်နဲ့အခွင့်အရေးကုန်ကြစည်တွေပါဖြစ်ကုန်လို့နော်ဟို eco စာအုပ်ထဲမှာတော့ဘယ်လိုပြန်လဲကိုဆရာမသိဘူးဒါပေမဲ့အင်္ဂလိပ်လိုပဲတွေ့တယ် opportunity cost ဘာလဲပြောလို့ရှိရင် alternative တွေရှိတယ်အဲ့ဒီ alternative တွေကနေတစ်ခုကိုရွေးတဲ့အခါမှာနောက်တစ်ခုကိုဆန်းလို့ရတယ်ဆိုတဲ့ဘောနော်အဲ့ဒီဘောကိုဆိုလိုချင်တာဘယ်ဟာကို give up လုပ်မလဲနော်ဘယ်ဟာကိုရွေးပြီးတော့ဘယ်ဟာကို give up ယူတော့ပြချခဲ့မှာလဲဆိုတဲ့ဟာကိုopportunity cost ကိုခေါ်တယ်နော်အဲ့တော့ဆိုလိုချင်တဲ့သဘောက limited resource ရှိတယ် scarcity ဖြစ်တာကြောင့်မို့လို့လူတွေကရွေးချယ်ဖို့လိုအပ်တယ်ဘာလုပ်မယ်ဆိုရဲရွေးချယ်မှုပြုလုပ်ဖို့လိုအပ်တယ်ဟုတ်ပြီအဲ့မှာပြီးခဲ့တဲ့ဘက်ကလိုပဲမိကုန်းနေမိခဲ့တယ်ဘာလုပ်မှာလဲခရီးသွားမှာလား holiday သွားမှာလားကားဝယ်မှာလားစီးပွားရေးလုပ်မှာလား I mean စီးပွားရေးလုပ်ငန်းတစ်ခုမှာ invest လုပ်မှာလားစက်ပစ္စည်းဝယ်မှာလားဟာစက်ပစ္စည်း A ဝယ်မှာလား B ဝယ်မှာလားgovernment ဘက်ကနေပြီးတော့ကြည့်ရင်ဆိုရင်လည်းပတ်စံရှိတဲ့ပတ်စံနဲ့လမ်းဖောက်မှာလားကြောင်းလုံးမှာလားเนาะစသဖြင့်အဲ့ဒါကြီးအများကြီးစဉ်းစားရတယ်ကွာဒါပဲလို့တစ်ချိန်မှတစ်ခုပဲလုပ်လို့ရတယ်တစ်ခုလုံးနောက်တစ်ခုလုပ်လို့မရဘူးဆိုသဘောတရားပြောပြတာเนาะဟုတ်ပြီအဲ့တော့ခုနကပြောခဲ့တဲ့ဟာတွေအားလုံးကိုပြန်ပြီးတော့ကြည့်လိုက်မယ်ဆိုလို့ရှိရင်အလဲမှာပါရှိတယ် economic problem ရှိတယ်အဲ့ဒီ economic problem ကြီးကဘာလို့ဖြစ်ရတာလဲ needs တွေ wants တွေကြောင့်ဖြစ်ရတာအဲ့ဒီ economic problem ကြီးကိုဖြေရှင်းဖို့အတွက်မှာเนาะ factor of production ကိုသုံးပြီးတော့ဖြေရှင်းရတယ် factor of production ကိုခေါ် land labor capital enterprise ကိုသုံးရတယ်land labor capital enterprise ကိုသုံးပြီးဖြည့်ရှင်းတဲ့အခါမှာ resources ကိုသုံးပြီးဖြည့်ရှင်းတဲ့အခါမှာ resources တွေ limited သဘောမှာရှိတယ်။တစ်ဖက်မှာလူတွေရဲ့သဘောက once ရှိတယ်။ once ရဲ့သဘောတရားက unlimited ဖြစ်တယ်။ဒါကြောင့်မို့လို့ unlimited ဖြစ်တော့ once တွေကြောင့်မို့လို့ unlimited ဖြစ်တော့ once တွေကြောင့်မို့လို့ scarcity ကိုဖြစ်ပေါ်စေတယ်။ scarcity ကိုဖြစ်ပေါ်အားကြောင့်မို့လို့စီးပွားရေးလုပ်ငန်းများသည်ရွေးချယ်မှုတစ်ခုလုပ်ဖို့လိုအပ်တယ်။ရွေးချယ်မှုလုပ်ဖို့လိုတဲ့ဆိုတာကတစ်ခုကိုလုပ်ရင်နောက်တစ်ခုကိုမရဘူး။တစ်ခုကိုရွေးချယ်ရင်နောက်တစ်ခုကို give up ချထားခဲ့ရမယ်ဆိုတဲ့သဘောတရားမှာရှိတယ်။နော်ဒါကြောင့်မို့လို့အဲ့ဒီဟာကနေဘာကိုဥတီသွားသလဲဆိုရင် opportunity cost ကိုဖြစ်ပေါ်စေတယ်။နော်ဒါခုနကပြောခဲ့တဲ့ဟာအားလုံးကနှစ်ချုပ်ပြီးခဲ့တဲ့နှစ်ပတ်လုံးပြောခဲ့တာအဲ့ဒါကိုပြောခဲ့တာ။အဲ့တော့ specialization ဆိုတာလားအဲ့တော့ resource တွေကိုထုတ်သုံးတဲ့အခါမှာနော် specialization နဲ့လုပ်လို့ရှိရင်အဆင်ပြေတယ်ပေါ့တွေ့ရတယ်နော်ဘာပေါ့ specialization ဆိုရဲဘယ်လိုပြောမလဲအလုပ်လုပ်တဲ့ပုံစံနဲ့လုပ်မယ်ဆိုလို့ရှိရင်အဆင်ပြေတယ်နော်အဓိကပြန်ပြောလို့ရှိရင်တော့ labor တွေကအဲ့လိုပုံစံနဲ့လုပ်ရင်ကောင်းမယ်ပေါ့နော်ဒါဟုတ်ပြီအပေါ်မှာရေးထားတဲ့စာတွေကဖတ်ကြည့်ရင်တော့နည်းနည်းရှုပ်တယ်ဒါလေးကိုကြည့်လိုက်ကိုရှင်းသွားလိမ့်မယ်လူတစ်ယောက်ကဒီမှာဆိုရင် Joe Sharma ဆိုရှိတယ်တဲ့ cabinet တယောက်နော်သူကလွန်ခဲ့သောနှစ်ပေါင်း200လောက်ကစပွဲသလုံးလုံးဘယ်လိုလုပ်တယ်လဲပေါ့နော်။နောက်ဆုံးဂျူးကတစ်သားကိုဖြတ်တယ်နော်ပြီးတော့တဖြည်းဖြည်းနဲ့အစိတ်ပိုင်းလေးလုပ်ပြီးတော့စပွဲအတွက်ကို sample လုပ်တယ်နောက်ဆုံးပိတ်မှာစပွဲပြီးတော့စပွဲကို polish တင်တိုက်တယ်တလားပပလေးပြန်လုပ်တယ်ပြီးရင်ဈေးကွက်ထဲကိုယူသွားပြီးတော့သူ့ရဲ့စပွဲကိုတွားရောက်တယ်ဒီပုံစံနဲ့လုပ်တယ်နော်အဆိုတော့စပွဲကဘာလဲဆိုတော့ဒီပုံမှာပြောထားသလို Joe Sharma ဆိုတဲ့ပုဂ္ဂိုလ်ဒီအရာအစအလဲအစုံအကုန်လုံးကိုတယောက်တည်းကိုယ်တိုင်လုပ်တယ်နော်ဒီတက်တာဟိုဘယ်လိုခေါ်မလဲတက်ကိုခွဲတာကစပြီးတော့နောက်ဆုံးတွားရောက်တဲ့အထိတယောက်တည်းအကုန်လုံးလုပ်တယ်အဲ့တော့ဘာဖြစ်လဲဆိုလို့ရှိရင် production လုပ်တဲ့ခါမှာအရင်နှိမ့်တယ်တပတ်ကူမှစပွဲတစ်လုံးလောက်ပဲလုပ်လို့ရတဲ့သဘောတရားမှာရှိတယ်ဒါနှစ်ပေါင်း200လောက်ဖြစ်တယ်ဒီနေ့ခေတ်မှာရောဘယ်လိုလုပ်တယ်လဲဆိုနှိုင်းရှင်လိုက်မယ်ဆိုရင်နော်
ဒီအောက်ကဆက်မှာတစ်တွေခွဲတယ်တခါတည်းနဲ့ဒီဇပွဲအလုံး20စာတခါတည်းခွဲပလိုက်တယ်တစ်နှစ်ကလည်းအဲ့လိုပဲတယောက်တည်းမဟုတ်ဘူး carpenter တွေအများကြီးကနေပြီးတော့စိတ်ဟိုပါဘောနော်ဘယ်လိုခေါ်မလဲပုံစံထွင်းနေခေါ်တာပေါ့နော်ထွင်းတယ်နံပါတ်3မှာတဖြည်းဖြည်းနဲ့ဟိုပါဘောနော်ဟို polish တွေပိုင်းတိုက်တယ်ဆက်တွေနဲ့တိုက်တယ်မြန်တယ်ခါကားကြီးနဲ့ container ကားကြီးနဲ့တခါတည်းသွားဆိုပြီးတော့အလုံးပေါင်းများစွာတခါတည်းသွားရောင်းနိုင်တယ်အဲ့တော့တယောက်တည်းအစားဆုံးလုပ်နေမယ်အစားအားလုံးစုပေါင်းပြီးရလုပ်တယ်တစ်ခွဲတဲ့လူကခွဲတယ် assemble လုပ်တဲ့လူကလုပ်တယ် polish တဲ့လူကလုပ်တယ်ရောင်းတဲ့လူကရောင်းတယ်စသဖြင့်အလုပ်တွေခွဲခြားလိုက်တဲ့အခါမှာအလုပ်တွေကမြန်ပြီးလာတယ်မြန်ထွက်လာတယ်ဆိုတော့တွေ့ရတယ်ဒီနည်းကပဲပြောလို့ရှိရင် efficient ဖြစ်လာတယ်လို့ဆိုတယ်ဟုတ်ပြီနော် specialization ရဲ့သဘောတရားပဲဒါပေမဲ့တယောက်တည်းကနေပြီးလောက်တာနဲ့အစားဆုံးလောက်တာနဲ့လူတွေအများကြီးနဲ့ခွဲခြားပြီးလောက်တာနဲ့မတူဘူးပိုပြီးကောင်းလာတယ်ပေါ့နော်အဲ့တော့ဒီမှာဘာလို့ပြောလဲဆိုရင် division of labor specialization ကနေပြီးနောက်တစ်ဆင့်တက်သွားတဲ့ခါမှာ division of labor ဂျိုးရှာမာခုနကလုပ်တဲ့ပုံစံကိုကြည့်ရင်ဒါဒီ specialization လုပ်တယ်လို့ပြောလို့ရတယ်သူကအလုပ်တစ်ခုတည်းပဲအစားဆုံးလုပ်နေတာနော်သူဒီလက်သမားစီကလက်သမားလုပ်ပဲလုပ်နေတယ်တခြားဘာမှမလုပ်ဘူးနော်လုပ်ငန်းကြီးဖြစ်သွားတဲ့ခါမှာလုပ်ငန်းကြီးကနေပြီးတော့သူကဘယ်လိုခေါ်မလဲဝန်ထမ်းပေါင်းများစွာနဲ့ဝန်ထမ်းတွေကိုဘာပေါ်တော့ department တွေခွဲတယ်အလုပ်တွေခွဲတယ်ခုနကပြောသလိုတစ်ခွဲလူကခွဲ assemble လုပ်တဲ့လူကလုပ်ပို့တဲ့လူကပို့ရောင်းတဲ့လူကရောင်းစသဖြင့်ခွဲခြားလုပ်ကင်ခြင်းမြန်မာလိုဆိုရင်တော့အလုပ်ခွဲခြားလုပ်ကင်ခြင်းလို့ခေါ်တယ် division of labor နော်ဒီမှာလည်းပြောထားတယ် division of labor ဆို production process တွေကိုတင်းငယ်သောအစိတ်ပိုင်းလေးများအဖြစ်ခွဲခြားလိုက်ပြီးတော့လူတစ်ယောက်ကအဲ့တင်းငယ်သောအလုပ်တစ်ခုတည်းကိုပဲအစအဆုံးလုပ်ကင်ခြင်းဖြစ်တယ်အဲ့တော့မတူတာကဘာလဲလို့ပြောလို့ရှိရင်ရှေ့မှာကဂျူးလုပ်ခဲ့တော့ကဆိုဂျူးရှမ်ရာဒီစပွဲတစ်လုံးကိုအစလည်းဆုံးသူတယောက်တည်းအကုန်လုပ်တတ်တယ်အဲဒီအောက်မှာကျတော့ division of labor ဖြစ်လာတဲ့ခါမှာတစ်ခွဲတဲ့လူကလည်းခွဲတာပဲတက်တယ်နော် assemble လုပ်တဲ့လူကလည်း assemble ပဲလုပ်တတ်တယ် polish တဲ့လူကလည်း polish ပဲတင်တတ်တယ်နော်ဒီလိုဖြစ်လာတယ်အဲ့တော့ဒါတွေကကောင်းတာရင် division of labor လုပ်ချင်းကြောင်းမို့လို့ကောင်းတာတွေမကောင်းတာတွေအားသာချက်အားနည်းချက်တွေရှိလာတယ်ကဲဘာတွေလဲကြည့်ရအောင်အားသာချက်အရာပြောရရင်နော်ဝန်ထမ်းတွေကခုနပြောအများကြီးလုပ်စရာမလိုဘူးဒါကြောင့်မို့လို့အလုပ်တစ်ခုတည်းကိုပဲ task တစ်ခုတည်းကိုပဲ train လုပ်ထားရင်လုံလောက်ပြီဆိုလို့ချင်းတာခုနအလုပ်လုပ်ရမယ်အထင်မှာ task တွေကိုအများကြီး task အများကြီးရှိရတဲ့အပိုင်းလိုက်တတိလေးတစ်ခုပဲလုပ်အဲ့တတိလေးကိုပဲလုပ်နေရကြတော့မလို့သူအများကြီးပြင်စရာမလိုဘူးအချိန်တိုအတွင်းတက်သွားတယ်လုပ်လို့ရလာပြီနော်ပြီးတော့နောက်တစ်ခုကသူကဒါကိုပဲတစ်ခါတလေလေးလုပ်နေရကြတော့မလို့တခုအဆင့်တစ်ဆင့်ကြားထဲမှာအချိန်ကြီးကုံဆုံးခြင်းဆိုတာမရှိတော့ဘူးပြောချင်တာကခုနဂျိုးလှုပ်တဲ့ပုံစံဆိုလို့ရှိရင်သူကတစ်ခွဲတော့လဲသူပဲခုံလေးကို assemble လုပ်တယ်လဲသူပဲခွဲပြီးလို့ရှိရင်ခွဲတဲ့ခါယူတဲသွားပြီးတော့ assemble လုပ်ဆိုမျိုးရှိတယ်လေအခု division of labor လို့ဟာမျိုးမှာအဲ့လိုဟာမျိုးမရှိတော့တယောက်တည်းကတစ်ခုတည်းပဲလုပ်နေတယ်တတိလေးတစ်ခုတည်းပဲလုပ်နေတယ်မလို့တတိလေးတစ်ခုတည်းကိုပဲလုပ်နေရတယ်အားနည်းချက်ကဘာလဲလို့ပြောလို့ရှိရင်ဘောခုနညီးငွေသွားတယ်တခုတည်းကိုပဲအကြာကြီးပဲဒါပဲလုပ်နေတာငါ့ဘွားကြီးရောက်ဒါပါပဲလားပေါ့ပြင်းလိုက်တာပြင်းတာမဟုတ်ညီးငွေတာလေးစီမဟုတ်ဘူးဘောဖြစ်သွားတယ်အဲ့တော့ဘာဖြစ်သွားလဲအကျိုးဆက်က efficiency ကျသွားနိုင်တယ်ညီးငွေလာတာကြောင့်မို့လို့ efficiency ကျသွားနိုင်တယ်အကယ်၍များဝန်ထမ်းတစ်ယောက်ကအလုပ်မလာဘူး absent ဖြစ်တယ်ဆိုလို့ရှိရင်အဲ့ဒီနေရာကိုစားထိုးဖို့အတွက်ဘာလို့သူကဒီနေရာမှာအလုပ်လုပ်တာအတော်ဆုံးဆိုပြီးတော့ဒီနေရာဆိုရဲအလုပ်တစ်ခုကိုတာဝန်ယူထားတာဖြစ်တယ်အဲ့ဒါကို तू ကမလာဘူးဆိုလို့ရှိရင်နောက်တစ်ယောက်ကအစားထိုးပြီးလုပ်ဖို့ဆိုရင်လည်းခက်တယ်အဲ့ဒီ तू လောက်နောက်တစ်ယောက်အစားထိုးဖို့ရတော့လေ तू လောက်မသိရကြမို့လို့သူ့လိုမျိုး efficiency မရတာကြောင့်မို့လို့ဝန်ထမ်းတစ်ယောက်မလာခဲ့ဘူးဆိုရင်လည်းဖြစ်ရှိပါနော် maybe production ရက်ကောင်းရက်သွားနိုင်တယ်ဆရာသမားဟာတာတစ်ခုပြမယ်တာဝန်ယူတာဝန်ခံမှုဆိုတဲ့ဟာကိုလည်းလေ့လာလို့ရတယ် division of labor ကိုလည်းလေ့လာလို့ရတယ်လူတစ်ယောက်ကအပြင်မှာသွားရင်းနဲ့ဘာပေါ့နော်လူတစ်ယောက်ကလမ်းလျှောက်နေနေလူနှစ်ယောက်ကိုတွေ့တယ်လူနှစ်ယောက်ကဘာလုပ်နေလဲဆိုတစ်ယောက်ကမြေကြီးတူးတယ်နောက်တစ်ယောက်ကတူးလိုက်တဲ့မြေကြီးကိုနောက်ကနေပြန်ပြီးတော့ပြန်ဖုံးတော့နားသွားပြီးမိတ်ဆွေနှစ်ယောက်ဘာလုပ်နေကြတာလဲဆိုတော့ကျွန်တော်နှစ်ယောက်တစ်ပင်ဆိုင်နေရလေတဲ့ဟာတစ်ပင်ဆိုင်နေရဆိုဘယ်မှာလဲတစ်စိဘယ်မှာလဲတစ်ပင်ဆိုတော့ဒီနေ့တဲ့တစ်စိထဲမဲ့လူတစ်ပင်ဆိုင်မဲ့လူမလာဘူးတဲ့ဒါကြောင့်မို့လို့တယောက်ကသူ့ရဲ့တာဝန်ဖြစ်တဲ့မြေကြီးတူးခြင်းကိုလုပ်တယ်နောက်တစ်ယောက်ကသူ့ရဲ့တာဝန်ဖြစ်တဲ့မြေကြီးပြန်အုပ်ခြင်းကိုလုပ်တယ်အလဲမှာတစ်ပင်ဆိုင်တဲ့လူမလာအောင်
နော်ဆိုတော့အဲ့လိုပဲအလဲမှာရှိတဲ့တယောက်လောက်ကမလာဘူးဆိုလို့ရှိရင်အဲ့လုတ်တာအဓိပ္ပာယ်မရှိဘူးရက်သွားတာမျိုးဖြစ်တတ်တယ်နော်ဒီထိရပါတယ်နော်ဆရာလည်းသိငယ်ပြီးသားဆိုတော့နည်းနည်းနေသွားလိုက်ကဲဟုတ်ပြီအဲ့တော့ဒီမှာတစ်ခုဆက်ပြီးတော့ကြည့်ကြည့်ရအောင် activity 1.2 ကြည့်ကြည့်အောင် activity 1.2 မှာဆိုပါစို့တခြား product တစ်ခုနဲ့ဥပမာပြောကြည့်ရအောင်တဲ့ပေါင်မုတ်ဖုတ်တာပဲဖြစ်ပါစေရှွန့်တွေနဲ့ဟိုပေါ့နော်မီအိုးပေါ့နော်မီအိုးလုပ်တဲ့အလုပ်ပဲဖြစ်စေပြောကြည့်ရအောင်အဲ့လိုမှဆိုရင်ရောဘယ်လိုဖြစ်နိုင်မလဲပေါင်မုတ်ဖုတ်တာပဲဖြစ်ဖြစ်ရှွန့်နဲ့မီအိုးလုပ်တာပဲဖြစ်ဖြစ်အဲ့လိုဆိုရင်ဘယ်လိုဖြစ်နိုင်မလဲnext discuss လုပ်ကြည့်ရအောင်ဒီနေ့ discussion လေးများများလေးသွားအောင်ဒီတိုင်းစကြရလားအေးတူတာစီဘာမှမကြောက်တပိခုနကခင်မလို့ခင်မိုက်ဖွင့်လိုက်သလားလို့ပြောလို့ရတယ်ဟုတ်တမအခုဆွေးနွေးရမှာအဲ့ဒီလုပ်ငန်းတွေမှာဘယ်လိုမျိုးလေးပါခွဲမလဲဆိုတာရှင်းပြဒီပေါ့တယောက်တည်းလုပ်တဲ့ပုံစံလေးနဲ့ division of labor နဲ့လုပ်ပြီးဆိုလို့ရှိရင်ဆိုတော့သမီးရဲ့ farm ဖုတ်တာပဲသမီးရွေးကြည့်လိုက်နင်ဘယ်လိုလုပ်မလဲပေါ့မုံလုံးမယ်ဆိုဂျုံနေတာတို့ဘာလို့တရားပြင်အဲ့ဒါတွေကိုဒီမုံလုံးတက်ဆက်ထဲတွင်တာတရားပုံစံဖော်တယ်ခေါ်တာပေါ့နော်ဟုတ်တယ်ပြင်ထွက်လာတာကိုပါကင်ထုတ်တာတို့အမဒါပေါ့အနေနဲ့မတော်ရှိနေဟုတ်တယ်အဲ့ဒါတည်းမှန်တယ်သမီးအဲ့လိုဖြစ်မယ်ခုနပြောတဲ့ဂျုံနေတာတယောက်နေထားတဲ့ဂျုံတွေကိုပုံစံလေးဖော်တာတယောက် maybe နောက်တစ်ယောက်ကခုနပြော Evan ကြီးကိုစောင့်ကြည့်ရပေါ့ Evan လေးကိုထည့်နော်သူ့ရဲ့ minute တွေပါချိန်ထွက်လာရင်ပြန်ယူတယောက်ဖြစ်နိုင်တယ်3ယောက်နော်နောက် packing ပိတ်မယ်4ယောက်packing ပိတ်တဲ့လူကရောင်းချင်ရောင်းမယ်ကွာကြည့်ထားပါတော့နောက်တစ်ယောက်လည်းရောင်းနေနောက်တစ်ယောက်လည်းရှိမယ်ပေါ့နော်ဟုတ်လားအဲ့ဒီပုံစံနဲ့သွားမယ်တယောက်တည်းဆိုသမီးဘယ်လိုလုပ်မလဲခုနပြောတဲ့ဟာအားလုံးသမီးတယောက်တည်းအစဆုံးလုပ်ရမှာအိမ်မှာပမုံတွေပါဖူးဘူးတယ်မလားမုံတွေပါလည်းစားဘူးတယ်လေဘယ်လိုလုပ်လဲအစဆုံးကိုပဲလုပ်ရတယ်အားလုံးပြီးသွားတော့လေကိုပဲထိုင်စားတာပြီးသွားတော့ပကံစီးရောလေကိုပဲစီးရတာမလားဟုတ်တယ်မလားအဲ့ဒါပြောတယ်အဲ့ဒါက specialization တယောက်တည်းကနေအစဆုံးလုပ်သွားခြင်းဖြစ်တယ်အဲ့လိုမျိုးပဲနဲ့ကဲဆိုတော့သမီးအိမ်မှာသမီးအဖွားရဲ့အမေရဲ့သမီးရဲ့ရှိရဲ့ဆိုကဲအဖွားကနာပြင်ဆင်ပေးလိုက်တယ်မုံလုပ်ပေးလိုက်တယ်သမီးမေရလေးပြီးခင်းချင်းပြီးကစားထားအောင်ဟေးဆိုလုပ်တယ်ကဲသမီးကပကံစည်းတယ်ဒါ division of labor ဟုတ်လားခုနဆိုင်မှာရောက်လို့လေဒါပဲကဲဟုတ်ပြီရှွန့်ဦးနဲ့ရှွန့်နဲ့အမြေဦးလုပ်တယ်ဆိုလို့ရှိရင်လည်းခုနရှွန့်နေကိုနေတာဘာလို့သူရောတာရှိရလေရောတဲ့ပမာဏရှိရကဲရောတယ်နေတယ်ရပါပြီဆိုရင်ဟာတယောက်အဲ့ဟာကြီးကိုပုံစံဖော်တာကတယောက်ခုနအပူပေးဖို့တကူတထည့်ရတာကတယောက်ဟုတ်လားထွက်လာရင်အဲ့ဒါကိုအယောင်လေးခြေတာရှိရလေကဲအယောင်ခြေတာကတယောက်အလှလေးစင်တာတယောက်ရောင်းတာတယောက်နော်ဟုတ်လားအဲဆိုရင်ထားပါတော့ဇာတယောက်လို့ပဲပြောတာလေဒီနေ့ကလို့အလုပ်ယုံကြီးနဲ့တကယ်ကို professional အကြီးအများကြီးလုပ်နေရဆိုရင်တော့9ယောက်10ယောက်15ယောက်ရောက်20ယောက်100သူတို့ရှိလာမှာပေါ့ဟုတ်လားနော်ဆိုတော့အဲ့ဒီဘောပြောနေတာရပြီဒါဆိုတော့သမီးတို့အကြမ်းမင်းအားနဲ့ပြောရင်ဒီ division of labor ဆိုရင်ဟာကိုနားလည်သွားပြီနော်အဲ့တော့ခုနက division of labor ကျွန်တော်ပြောခဲ့တဲ့ဟာရှင်းပါရင်နော်ဟို advantages disadvantages နော်တခြားစဉ်းစားမိရရှိရင်လည်းထည့်ပြောလို့ရတယ်နော်ကဲဟုတ်ပြီအဲ့ဒါဆိုရင်ဆရာနောက်တစ်ဆင့်ဆက်သွားပါမယ် business activity ဘာလဲပေါ့နော်ဘယ်ဘက်ချမ်းမှာ definition to learn ဆိုတွေ့လားဘယ်ဘက်တောင်းလေးပါလေ business ဆိုတာရှိတယ် business ဆိုတာဘာလဲဆိုရင်ခုနကပြောခဲ့တဲ့ factor of production ဆိုတာရှိတယ် factor of production ဆိုတာဘာလဲ land labor capital နဲ့သူ့ရဲ့ enterprise ဆိုလို့ကျင်တာ risk taking ယူတဲ့ဟာနော်ဒီလုပ်ငန်းကိုလုပ်ဖို့အတွက်ကိုကျွမ်းကျင်မှုဒါတွေလည်းပါတာပေါ့ကွာအဲ့ဒါတွေကိုအချိုးကြပေါင်းဆက်ပြီးတော့ goods and services တွေထုတ်တယ်ဘာအတွက်လဲ to satisfy which satisfy people's want လူချင်တဲ့ goods လူတွေရဲ့လူချင်မှုရှိတယ်လူတွေရဲ့လူချင်မှုကိုအဆင်ပြေစေဖို့အတွက်နော် factor of production ကိုသုံးပြီးတော့ goods and services များလုပ်တဲ့အဖွဲ့အစည်းကို business လို့ခေါ်ပါတယ်ရတယ်နော်
ဒါဆရာအင်္ဂလိပ်စာကိုဆရာပြန်ပြီးတော့ဘာသာပြန်ပြီးလိုက်တာဖြစ်တယ်ဒီတိုင်း somewhere မှာ okay what is business how do you understand business မိလာခဲ့မယ်ဆိုသူကြိုက်တဲ့ပုံစံဖြေလို့ရတယ်ဒီအတိုင်းဖြစ်စရာမလိုဘူးနောက်ခုနကဆရာပြောတဲ့အချက်လေးတွေပါတယ်ဆိုရင်ကိုပဲဖြေလို့ရတယ်နော်ဟိုအဲ့လိုလက်သေးလည်းမမေးပါဘူးမင်းလည်း how do you understand business how do you understand လို့ပြောကြတဲ့ဟိုက definition ပေးတာမဟုတ်ဘူးလေဒါတော့သူမျိုးဘယ်လိုနားလည်သလဲဆိုတာဟောပေးတာကိုနားလည်တယ်လို့ရေးလို့ရတယ်နော်အဲ့ဒါမှမဟုတ်ဆရာက note လေးနဲ့ကိုလေးပြင်ဆင်တာကိုနားလည်တယ်လို့ပြင်ဆင်တာပြန်ကြည့်လိုက်တဲ့ခါမှာရှင်းသွားမယ်နော်အဲ့လိုဖြစ်စေချင်တယ်ကဲဟုတ်ပြီအဲ့တော့ခုနပြောတဲ့ business activity ဒီမှာလည်းပြောထားတယ်လူတွေမှာတဲ့ people have unlimited ones အကန့်အသတ်မရှိသောလူရှင်မှုတွေရှိတယ်တဲ့အဲ့ဒါကိုခုနပြောတဲ့ limited resources တွေနဲ့ resources တွေကို federal production နဲ့ဖြည့်ရှင်းကြတယ်ဆိုတော့ကျွန်တော် resources တွေထုတ်သုံးတယ်နော် federal production နဲ့ resources တွေကိုသုံးပြီးတော့ဖြည့်ရှင်းရတယ်အဲ့ဒါက resources ကိုထုတ်သုံးတယ်ဆိုပြီးတော့သူကအကန့်အသတ်နဲ့ပဲရှိတယ် scarcity ဖြစ်လာတယ်ဘာဖြစ်လို့လဲ resources limited နဲ့ unlimited ones ကြောင့်မလို့အဲ့မှာ choice လုပ်ရတယ်တို့ opportunity cost ဖြစ်လာတယ်တို့နော်ဒီ resources တွေကိုသုံးတဲ့အခါမှာ efficient ဖြစ်စေဖို့အတွက် specialization ဆိုတဲ့ပုံစံသုံးရတယ်နောက်တစ်ဆင့်တက်ပြီးတော့ specialization မှာဒီ division of labor ဆိုတဲ့ဟာကိုအဆင်ပြေအောင်လုပ်ချရတယ်ဆိုပြောခဲ့တယ်နော်အဲ့တော့ဒီမှာလေးပြောထားတယ် business တွေကဘာတွေဖြစ်နေလဲနော်ပထမဒီတစ်ပိုက်လေမြင်ရမှာပြပြနော်ဒီတစ်ပိုက်အဲ့ဒီဘိုက်ကဒီဘေဘက်ချမ်းမှာပြောထားတဲ့ဟာကို definition ကိုပြန်ပြီးတော့စာပြင်ရေးထားတာနော် products and services ဆိုတာဘာတွေလဲ goods တွေ services ဆိုတာဘာတွေလဲ goods တွေဆိုတာကလည်းနဲ့ထိလို့ရတယ်၊ကင်လို့ရတယ်ဆိုတာမျိုးပေါ့နော်services တွေကကြတော့လည်းနဲ့ထိလို့ကင်လို့မရဘူးဥပမာဆိုအာမခံလို့ဟာမျိုး tourism လို့ဟာမျိုး banking လို့ဟာမျိုးဆိုတာကိုရှင်းပြနေတယ်နော်အဲ့တော့ business တွေရဆိုတာဘာတွေလဲနော် business တွေဆိုဒီမှာနော်တီးလေးလည်းရှိနိုင်တယ်ဇာခုပြောနေဒီဘက်ကိုပြောနေရနော်လူတယောက်ချင်းလုပ်တဲ့ business တွေရှိတယ်တချို့ business တွေရတယ်အဲ့ဒီကနေပြီးတော့လုပ်ငန်းအကြီးပေါ့လူတွေအများကြီးပါတယ်ပေါ့ထောင်ပေါင်းများစွာတောင်းပေါင်းများစွာပါတယ်ဆိုရက်အထီးလေးကြီးတယ်တချို့လုပ်ငန်းတွေကတနိုင်ငံထဲမှာပဲရှိတယ်တချို့လုပ်ငန်းတွေကနိုင်ငံပေါင်းများစွာနိုင်ငံ10နိုင်ငံ15နိုင်ငံ50 60စသဖြင့်နိုင်ငံတွေအများကြီးမှာလည်းရှိတယ်တချို့လုပ်ငန်းတွေကလူတဦးတယောက်တည်းကပိုင်တာလဲတဦးတယောက်တည်းပိုင်တာဖြစ်နိုင်တယ်10ယောက်15ယောက်เนาะအယောက်20လို့စုပေါင်းပြီးပိုင်တာလည်းဖြစ်နိုင်တယ်ဆိုတော့ကျွန်တော် private own ဖြစ်နိုင်တယ်လို့ own by the state နိုင်ငံပိုင်ပေါ့တချို့ကြတယ်အစိုးရပိုင်လို့ခေါ်တယ်နိုင်ငံပိုင်လို့လည်းခေါ်တယ်เนาะအဲ့ဒါတွေလည်းဖြစ်နိုင်တယ်ခုနပြောလို့ပိုင်နေဆိုရယ် private own ဆိုတဲ့ခါမှာတဦးတည်းတယောက်တည်းကပိုင်တယ်လို့ဒီမှာလည်းဟို theory ရပေါ့เนาะဥပဒေရထောင်ပေါင်းများစွာအထိ shareholder တွေကိုလက်ခံလို့ရတယ်နော်ထောင်ကနေဟိုပေါ့ကိုယ့်ရဲ့ share တွေကို market ပေါ်မှာ stock market ပေါ်မှာတင်ရောင်းလိုက်ပြီဆိုလို့ရှိရင် shareholder ဆိုတာတင်ကနန်းနဲ့ဖြစ်သွားနိုင်တယ်နော်ထားပါတော့ဒါဆိုလို့ကျွန်တော်လူတွေရဲ့ကိုယ်ပိုင်ပတ်စံနဲ့တည်ထောင်ထားတဲ့အဖွဲ့အစည်းလားဒါဆိုရင် private ဖြစ်မယ်အစိုးရနိုင်ငံတော်ပိုင်ပတ်စံနဲ့တည်ထောင်ထားတာလားဒါဆိုရင် state owned ဖြစ်မယ်ဆိုတဲ့ဟာလေးကိုရှင်းပြတယ်နော်ဒီစီးပွားရေးလုပ်ငန်းသည်နော်ကြီးစီဖြစ်စေငယ်စီဖြစ်စေတဲ့ဟာလားအောက်ဆုံးပိုက်လေးကကြီးစီဖြစ်စေငယ်စီဖြစ်စေတဲ့နော်စီးပွားရေးလုပ်ငန်းလို့ business ဆိုပြောလိုက်တဲ့အခါမှာအားလုံးတူညီသောအချက်တစ်ခုရှိပါတယ်တဲ့ command ဆိုတာတူညီတာနော် one thing in command ဆိုတာတူညီသောအချက်တစ်ချက်ရှိပါတယ်တဲ့ဘာလဲလို့ပြောရင်သူတို့တွေဒီ people's want အနောက်ဆုံးအစကြည့်နော်အင်္ဂလိပ်စာဘာသာပြန်တဲ့အခါမှာအနောက်ဆုံးအစဖတ်ရတယ်လူတွေရဲ့လိုအပ်ချက်ကိုcertify ကျင့်တဲ့စီဖို့အဆင်ပြေစီဖို့အတွက်နော် product စီလုပ်ရတယ် product စီလုပ်ဖို့အတွက်ကို factor for production ကို combine လုပ်ရတယ်တဲ့တနည်းအားဖြင့်ပြောလို့ရှိရင် factor of production ကိုသုံးပြီးတော့နော် factor of production ကိုစုစည်းပြီးတော့ goods တွေ services တွေလုပ်တယ်ဘာအတွက်လဲလူတွေရဲ့ people wants ကိုပြည်လည်စီဖို့အတွက်တဲ့ဟုတ်လားနော်ဒါကိုရှင်းပြသွားတာဖြစ်တယ်ကြည့်တာဆက် clear လုပ်လိုက်ပါမယ်ကျဆက်သွားမယ်နော်ဆက်သွားမယ်ဒါပုံလေးတွေပေါ့က farm ဆိုတာဘာအခေါ်အဝေါ်တွေရှင်းစီခြင်းလို့နော် farm ဆိုတာစိုက်ပျိုးရေးလုပ်တဲ့နေရာတွေ farm ပေါ့ကွာ
ရုံးခန်းနေရှိနေရ offices တွေပေါ့စက်ရုံရှိနေရ factory လို့ခေါ်တာပေါ့နော်ဒါအဲ့တော့ factors of protection ကို combine လုပ်ပြီးတော့သုံးတယ်ဆိုတာကဟုတ်ပြီ factor of protection တွေကနေပြီးတော့ resources သုံးတဲ့အခါမှာမတူညီတဲ့ resources တွေရှိတယ် factor of protection နဲ့ပုံစံတွေမတူညီတာတွေရှိတယ်ဥပမာဆိုတော့ farm ဆိုတော့ကွာ farm ဆိုလို့ရှိရင်မြေကြီးရှိမယ်မြေကြီးပေါ်မှာအပင်တွေစိုက်တယ်ဟာလားမြေကြီးရဲ့ resource တွေကိုအများဆုံးသုံးတယ်နော် office ဆိုလို့ရှိရင်မြေကြီးရဲ့ resource ကိုအများကြီးမသုံးဘဲနဲ့ရုံးခန်းဆိုရင်ဟာသုံးတယ် maybe offices တွေအများစုဒီ secondary မှာရှိကြတယ်sorry tertiary မှာရှိကြတယ် factory ဆိုစက်ရုံတွေလေစက်ရုံတွေဆိုစက်ရုံတွေမှာကပစ္စည်းတွေထုတ်ဖို့ဆိုတာဘာလို့လဲ raw material လို့ရတယ်အဲ့ဒီ raw material ရဲ့ဘယ်ရမှာလဲ raw material ဘယ်ရမှာလဲ farm လိုမျိုးနေရာကနေပြီးတော့ farm လိုမျိုးနေရာကနေပြီးတော့ထွက်လာတဲ့ raw material တွေက factory တွေကိုဝင်မယ်ဟုတ်လားအဲ့ဒါကိုနားလည်ပြီးကျင်တို့ဒီဟာလေးရှင်းပြထားတာဖြစ်တယ် farm ဆိုတာရှိတယ် office ဆိုတာရှိတယ် factory ဆိုတာရှိတယ်တဲ့နော်ဒီစက်ကြည့်ရအောင်စက်ကြည့်အောင်ဆိုတော့ဒီစာလေးကိုပဲဆက်ပြီးတော့ကြည့်ရအောင်နော်ဒီ business ရဲ့ activity တွေမရှိဘူးဆိုလို့ရှိရင်ဘာဖြစ်မလဲတဲ့မိသားလေးက business မရှိရင်ဘာဖြစ်မလဲဒီနေ့လေးပြောကြည့်ရအောင်စီးပွားရေးလုပ်ငန်းတွေမရှိရင်ဘာဖြစ်မလဲ ဒီမိုးထုတ်တဲ့ set is လောက်တဲ့စီးပွားရေးလုပ်ငန်းတွေဆိုရင်တချို့ဟာကိုယ့်ဘာသာကိုမလုပ်နိုင်တဲ့မျိုးတွေဆိုအဲ့လိုမျိုးလုပ်တဲ့စီးပွားရေးလုပ်ငန်းတွေရှင်စားလို့မရဘူးတက်ပေးတာဒီပေါ့အဲ့တော့မင်းင်းဖွေသမီးရဲ့အဲ့လိုမျိုးစိုင်းနေမရှိဘူးဆိုလို့ရှိရင်ပတ်ဝန်းကျင်ကြီးကဘယ်လိုမျိုးဖြစ်နေမလဲသမီးအဲ့လိုမျိုးအေးသမီးထင်တာပြောသမီးကိုစိုင်းနေမရှိဘယ်လိုလုပ်မလဲအဲ့လိုရှိရင်ကိုယ့်ကိုလောက်ရမယ်အစလည်းဆုံးတို့မကျွမ်းကျင်တဲ့ဟာရှိမှာကိုယ်တို့အင်စာပစ္စည်းလို့ရှိရင်အိမ်တောက်ဟိုတို့မွေးလို့ရှိရင်ဆိုလို့ရှိရင်အဲ့ပုံစံမှာအဲ့ဟာရောင်းတဲ့ဟာမရှိဆိုရင်ကိုယ့်ကိုလောက်ရမှာဒါပေမဲ့တို့မလုပ်တတ်ဘူးအဲ့ဆိုရင်တို့မကျွမ်းကျင်တဲ့အလုပ်ကိုလောက်အောင်ကိုယ်ပိုင်လောက်အောင်ဒီပေါ့အစားဆုံးကိုယ်ပိုင်လောက်မှာပေါ့အဲ့တော့အစားဆုံးကိုယ်ပိုင်လုပ်ဖို့ဆိုမဖြစ်နိုင်ဘူးလေအဲ့ဆိုရင်ရောဘာဖြစ်ဖြစ်အောင်မလဲဥပမာသမီးရဲ့နည်းနည်းလေးလွယ်အောင်ဆရာပြောကြည့်မယ်နော်ဟိုသမီးကို sorry ရစ်နေရဟုတ်ရစ်နော် sorry the discussion လို့ချင်လို့ဆရာလမ်းကြောင်းလေးရပါနော်ပြီးခဲ့တဲ့ covid ကာလ first week second week ထားပါ first week ကတိမသိတာ second week မှာအရင်သိတာနော်အင်းနေထွက်လို့မရဘူးဆိုတဲ့အချိန်မှာဘာဖြစ်ကုန်ကြလဲလူတွေကအိမ်မှာနေနေဗာလေဟို Dalgona coffee လေးဖြော်တောက်ကြတယ်တို့ကိဗာလေပူတင်ဖုတ်စားကြတယ်တို့နိုင်ယူမိတာဟုတ်လားလှုပ်ရှားကြတယ်တို့အတုပ်တွေလှုပ်ရှားကြတယ်တို့ဖြစ်ကုန်ကြတယ်ဘာဖြစ်လို့အဲ့လိုဖြစ်ကုန်ကြရလဲဘာလို့လဲအပြင်မှာဝယ်လို့မရလို့ဖြစ်ကုန်ကြတာဟုတ်လားတပိခုနကပြောသလိုပဲ skill တွေကိုမှ skill မှမရှိတာ skill မရှိလမ်းလို့ပေါ့ဒါပေမဲ့လမ်းလို့မရရင်ဘယ်လိုလုပ်မလဲအဲ့ skill ကိုလည်းလမ်းလို့မရဘူးလူကလည်းလူချင်းသေးရယ်ဝယ်လို့ကလည်းမရဘူးအဲ့လိုမျိုးတွေနဲ့စိုးဝါတန်နေရလေလာတယ်ဆိုတဲ့အချိန်မှာဘာဖြစ်သွားလဲနေလို့ရှိရင်ပြောရရင်တော့စီးပွားရေးလုပ်ငန်းတွေမရှိဘူးဆိုရင်နော်အပြင်မှာဝယ်လို့ရတဲ့ဆိုင်တွေမရှိဘူးဆိုရင်အဲ့ဒီဘယ်လိုခေါ်မလဲ society တစ်ခုလုံးကြီးက develop ဖြစ်လာတဲ့အကြောင်းမရှိဘူးဇောပေါ့လား society တစ်ခုလုံးကြီးက develop ဖြစ်လာတဲ့အကြောင်းမရှိဘူးဘာဖြစ်လို့လဲခုန specialization မရှိဘူးလေဒုတိယတည်းရပဲရှိမှအကုန်လုံးလုပ်နေရ self sufficient ဖြစ်ဖို့လုပ်နေရသူကဟိုအိမ်မိုးပေါက်တော်လဲကိုပဲအိမ်ဆောက်တော်လဲကိုပဲအဝတ်အစားနော်အဝတ်အစားဆိုပြောတဲ့ခါမှာအဝတ်လေးကိုဒီလိုလေး edit ရှိလို့ဖြုတ်လိုက်တယ်မဟုတ်ဘူးဟိုဘာခေါ်မလဲဝါဘတ်တွေနဲ့ဘယ်လိုခေါ်လဲဘိုင်းညင်နဲ့ခေါ်လားအဲ့ဒီကစပြီးအဝတ်ထည်ဖြစ်တဲ့အထိကိုယ့်ကိုလှုပ်ဆိုတော့နော်နောက်တစ်ခုကစဘာဆန်အခုကြောင်လိုရတဲ့ဆန်ဆိုတာယူဟို rice cooker နဲ့ထည့်ချက်ပြီးရောအဲ့လိုမှမဟုတ်ရင်စဘာစိတ်တော်လဲကိုပဲနော်လဲထွန်းတာလဲကိုပဲစဘာစိတ်တော်လဲကိုပဲစဘာရည်တော်လဲကိုပဲစဘာကနေစံဖြစ်အောင်ဖွတ်တယ်ထောင်းတယ်ဆိုတော့လဲကိုပဲthink about it
AOB စဘာဆိုင်နေနဲ့အသားလို့တယ်ကဲသွားစမ်းရှာစမ်းအသားတွေမဲလိုက်စမ်းနော်အဲ့တော့လူ society တခုလုံးကြီးကအဲ့ဒီ specialization မရှိဘူး business activity မရှိဘူးဆိုရင် develop ဖြစ်လာမှာလည်းမဟုတ်ဘူးလူတိုင်းကအရာအလုံးကိုယ်တိုင်လုပ်နေရနိုင်မယ်နော်ဆိုတော့ဘယ်တော့တောင်အချိန်ပေးရမလဲ living standard တွေဘယ်တော့တောင်နေနေမလဲဟုတ်လား living standard တွေဘယ်တော့တောင်နေနေမလဲပေါ့နော်အဲ့ဒါကိုသိစေချင်တယ်အဲ့ဒါလေးကဘယ်နှမ်းမှသမီးတွေ့ရမလဲဆိုတော့ဒီမှာsorry draw ပြထားပါတော့ပြန် draw ပြပေးမယ်နော်ဒီမှာသလားအဲ့ကြားထဲမှာတွေ့ရမယ် living standard တွေနေနေတယ်နော်ဒါကြီးဖြစ်နေတယ် survive ဖြစ်ဖို့အတွက်မလွယ်ဘူးဟုတ်လားနော်ဒါတွေကိုတွေ့ရလိမ့်မယ်အဲ့တော့အဲ့ဒါနဲ့တွဲပြီးတော့ဘာတွေဖြစ်မလဲအဲ့တော့ခုနပြောသလိုလူတွေကအလုပ်လုပ်တဲ့ခါနှီးလာတယ်မလားလို့တာနှီးလာတော့ဘာဖြစ်လာလဲ slow process of specialization ဆိုရင်ဘာဖြစ်လဲနော် process တွေအလုပ်လုပ်တဲ့နှီးလာရင်ဘာဖြစ်လဲဘယ်အရာမှအကောင်းဆုံးဖြစ်အောင်မလုပ်နိုင်ဘူးဟုတ်လားတော်တူကတော့အလုပ်ပြီးဖို့တော့မှမနေ့လုပ်နေရတာကြောင့်မို့လို့အကောင်းဆုံးဖြစ်ဖို့ဆိုရင်ဟာဘယ်တော့မှဖြစ်မလာနားလည်ရနော်အဲ့ဒါတွေရေးကြည့်ရနော်ဆိုပြီးဒီသဘောတရားနားလည်ဖို့လေဒီမှာနော် slow process of specialization ဆိုလို့ရှိရင် people နော်သူတို့ဘယ်ဟာကြားကုန်တာဒီစာကိုစက်ကျင်မပြောနေရလူတွေကအလုပ်လုပ်တာနှီးနေမယ်ဆိုလို့ရှိရင်ဘယ်လိုမှသူကောင်းအောင်မလုပ်နိုင်ဘူးနော်ပြီးရင်နောက်ဘာဖြစ်လဲကောင်းအောင်မလုပ်နိုင်ရင်တခြားလူတွေကိုလည်းကောင်းကောင်းရောင်းလို့မရဘူးလေဟုတ်လားဒါဆိုလို့ရှိရင်သူ့စီကပစ္စည်းဆိုရင်လူချင်းသေးလားမလူချင်းတော့မဝယ်ချင်းတော့ကောင်းအောင်မလုပ်နိုင်ဘူးဆိုလို့ရှိရင်မဝယ်ချင်းတော့เนาะအဲ့ဒီဘောရှိတယ်အရင်တော့ဆိုလူတွေကဘာတာဒီပတ်စံဆိုတဲ့ဟာမပေါ်ခင်မှာဘာတာစနစ်နဲ့ဖလှယ်ကြတယ်ဘယ်သူပဲဖြစ်ကွာเนาะဆိုပါစို့အင်ဂျီလေးလူချင်းနေပေါ့ဆိုပါစို့ခုစီမှာစဘာရှိတယ်ကိုကစဘာစိုက်တဲ့စဘာထွက်လာတယ်အင်ဂျီလေးလူချင်းနေဆိုလို့ချင်းစဘာဆိုပါတော့တပီပေးရမယ်ဆိုစံတပီပေးရမယ်ဆိုရင်စံတပီပေးရမယ်တူเนาะပတ်စံဆိုရင်လည်းထားပါပတ်စံဆိုတောင်းပေးရမယ်တူကောင်းတဲ့အင်ဂျီလူချင်းလားဆိုးတဲ့အင်ဂျီလူချင်းလားစဉ်းစားကြည့်လေဟုတ်တယ်မလားကောင်းတဲ့အင်ဂျီပဲလူချင်းလားပေါ့ကောင်းတဲ့အင်ဂျီလှအောင်လို့ထားတဲ့အင်ဂျီเนาะကိုကအခုမှစံရှိတယ်ဒါဆိုရင်အသားလူချင်းတဲ့ခံမှာလဲအသားကိုကောင်းကောင်းနော်ဘယ်လိုပြောမလဲတန်တန်ချင်းဖြစ်အောင်လုပ်ထားတဲ့ဟာပဲကိုကလူချင်တာပေါ့ဟုတ်တယ်နော်အဲ့တော့လူတွေကခုနပြောသလိုspecialization ကောင်းကောင်းလုပ်ထားပြီးတော့တကယ်ကို product ကို best ဖြစ်အောင်လုပ်ထားတဲ့ဟာမှကိုကလူချင်ပါလေနော်ဒီလိုနည်းနဲ့ခုနပြောသလိုလူတွေကတဖြည်းဖြည်းနဲ့ကျွမ်းကျင်လာပြီးတော့ business activity ဘယ်လိုပြောမလဲကျွမ်းကျင်လာပြီးတော့ specialization ကနေပြီးတော့ divisional level ဆိုတာမျိုးနဲ့တိုးတက်လာပြီးတော့เนาะ business activity business လုပ်ငန်းတွေဖြစ်လာကြတယ်လို့ဆိုလိုချင်တာနော်ဆိုလိုချင်တာဒီမှာလေးရှိတယ်ကြည့်လိုက်ဒီနားလေးကိုကြည့်လိုက်ဒီလိုနည်းနဲ့เนาะလူတွေကဘယ်လိုလုပ်လာတယ် working in one job for a weekly wage ဆိုတဲ့ပုံစံနဲ့လုပ်လာကြတယ်ဘယ်လိုလဲ specialize လုပ်တာလေတွေ့လားအဲ့တော့ပတ်စံဆိုတာဖြစ်လာတော့ဒီပတ်စံနဲ့ခုနပြောတဲ့တခြားသော goods တွေတခြားသော service တွေတခြားသော business တွေကလုပ်တဲ့ပစ္စည်းတွေကိုဝယ်လာကြတယ်တဲ့နော်ပြောတဲ့နာဟိုဆရာခုနရှေ့မှာလည်းပြောခဲ့တယ်လို့အရင်တော့လူတွေကအစလည်းစကုန်လုပ်ရတယ် business တွေမရှိခင်မှာနော်တမီးတို့ခုနပြောခဲ့လို့ပဲအကုန်လုံးလုပ်ရတယ်အကုန်လုံးလုပ်ရတော့ပင်ပန်းနဲ့အစင်မပြေဘူးဆိုဖြစ်လာတယ်အဲ့လိုနဲ့လူတွေကအဲ့ဒါလူတွေကတဖြည်းဖြည်းသူတို့ကျွမ်းကျင်တယ်သူတို့တော်တွေဆိုရဲအလုပ်တစ်ခုတည်းကိုပဲဇောက်ချပြီးလုပ်လာတယ်သူတို့တော်တွေသူတို့ကျွမ်းကျင်တယ်ဆိုရဲအလုပ်တစ်ခုတည်းကိုပဲဇောက်ချလုပ်ရင်းကနေသူတို့ရဲ့ product တွေကပူပြီးတော့ quality ကောင်းလာတယ်အဲ့တော့ပူကောင်းလာတဲ့ quality နဲ့ငါမှဒါရှိတယ်မင်းမှဒါရှိရလဲမလားဆိုရ butter system ပေါ်လာတယ် butter စနစ်ပေါ်လာတယ်နော်ထားပါတော့အဲ့ဒါနဲ့တစ်ဆင့်ပတ်စံဆိုတာဖြစ်လာပြီးတော့ပတ်စံနဲ့ဂျားခံဖလှယ်လာပြီးတော့နော်ပတ်စံနဲ့ဂျားခံဖလှယ်လာဒါပတ်စံကိစ္စတတ်ပြောချင်တာကလူတွေစီလူရင်းကိုင်းနဲ့ခုနကတော့ရှိသမျှဟာအကုန်လုံးလူရင်းကိုင်းနဲ့တဖြည်းဖြည်းနဲ့လူတွေစီကိုကျွမ်းကျင်ရာတစ်ခုတည်းကိုလှုပ်တယ်ဆိုတဲ့ဟာပဲဖြစ်လာတယ်နော်ဒါကြောင့်မို့လို့လူတွေကဒီနေ့ခေတ်မှာလည်းလူတွေကကိုကျွမ်းကျင်ရာတစ်ခုတည်းကိုလှုပ်တယ်ကျွမ်းကျင်ရာတစ်ခုတည်းကိုလှုပ်လို့လာစားဆိုတာရတယ်အပတ်စဉ်နေ့စဉ် daily wages weekly wages
monthly wages ဆိုတာမျိုးနဲ့နော်ရလာပြီးတော့အဲ့ဒီရလာတဲ့ပတ်စံနဲ့နော်ကိုမလုံးနိုင်တဲ့တခြား product တစ်ခုကိုဖလှယ်ကြတယ်ဝယ်ကြတယ်ဆိုဖြစ်လာတယ်နော်အဲ့တော့ဒီအောင်စက်ကြည့်မယ်ဆိုရင်ဘာလို့တွေးရလဲဆိုလို့ရှိရင် sorry ဒီအောင်စက်ကြည့်မယ်ဆိုရင် business activity ဆိုတာဘာလဲဆိုရင်ဟာတင်ပြီးတော့ပြောလို့ရှိတာတယ် business activity ဆိုတာဘာလဲဆိုရင်business activity ဆိုတာဘာလဲဆိုလို့ရှိရင်ဒီ scale ဖြစ်တဲ့ factory ကိုပေါင်းပြီးတော့ product for goods တွေလုပ်တယ်အရှိမပြောခဲ့တာဒီပဲ तू ကကိုဘက်ကပြောင်းပြောလိုက်ဒီဘက်ကပြောင်းပြောလိုက်နေတော့ပြီးတော့နားလည်အောင်လုပ်ပေးနေရနော်ဆိုလို့ကျွန်တော် business activity ဆိုတာဘာလဲ business လုပ်ငန်းများသည် goods and services တွေထုတ်ဖို့အတွက်ကို scale ဖြစ်တဲ့ factory ကို combine လုပ်ထားတယ်အဲ့လိုပဲgoods တော့မဟုတ် service တော့မဟုတ် goods ကို service ကို produce ထုတ်လုပ်တယ်ပြီးတော့လူတွေကိုအလုပ်ခန့်တယ်ဆိုတဲ့သဘောကဘာအတွက်လဲလို့ပြောလို့ရှိရင် division of labor အတွက်ကိုခေါ်ခိုင်းတာเนาะ division of labor အတွက်ကိုအကောင်းဆုံးလုပ်နိုင်တဲ့သူတွေကိုခေါ်ပြီးတော့ product ကို or the most service ကိုအကောင်းဆုံးဖြစ်အောင်လုပ်ပေးကြတယ်အဲ့လိုနဲ့လုပ်ငန်းတွေကလဲပတ်ကြတယ်ပြောမယ်စီးပွားရေးလုပ်ငန်းဆိုတာခုနfactor of production တွေကိုပေါင်း combine လုပ်တယ် goods ကို service ကိုထုတ်တယ်နော် division of labor အတွက်ကိုလူတွေကို employ လုပ်တယ်တပည့်နော်ဒီသဘောတရားကိုပဲရှင်းနေနောက်နဲ့ပဲပြောင်းပြုံးနေကြတာနော်တူတူပဲကဲဟုတ်ပြီအဲ့တော့စက်ကြည့်ရအောင်စီးပွားရေးလုပ်ငန်းတွေလုပ်ပြီးဆိုလို့ရှိရင် add value ဆိုတဲ့စကားလုံးလေးတစ်ခုသိဖို့လိုတယ်ဒီမှာ add value အောက်ကပုံလေးကြည့်လိုက်ပူရှင်းသွားတယ်တွေ့လားရောင်းတဲ့ product selling price ရှိတယ် product ရဲ့ selling price ရှိတယ် selling price ရနေပြီး material and important cost ကိုနှုတ်လိုက်တဲ့အခါမှာခဏက business ကနေထည့်လိုက်တဲ့ value added ဆိုတာရလာတယ်ဒါအယိုးရှင်းဆုံး equation တစ်ခုပဲအယိုးရှင်းဆုံး equation အယိုးရှင်းဆုံး theory တစ်ခုပဲเนาะ selling price ရပြန်ပြောပါမယ် selling price ရနေပြီးတော့ဒီ material and bought in cost ကိုနှုတ်လိုက်တဲ့အခါမှာဘာရလာလဲ value added by the business ဆိုတာရလာတယ်အဲ့တော့အကယ်၍ value added တာလုံးမထားဘူးဆိုလို့ရှိရင်ဘာဖြစ်မလဲเนาะအဲ့တခြားသော cost တွေအတွက်ပြီးဖို့အတွက်မှာအခြားသော cost တွေကိုပြီးဖို့ပတ်စံမရှိတော့ဘူးဆိုလို့ရှိရင်အခြားသော cost တွေအခါမှာဝန်ထမ်းကတို့ငှားကတို့ပြီးဖို့မရှိတော့ဘူးเนาะ profit လည်းရလာမှာမဟုတ်ဘူးတဲ့ဒါကြောင့်မို့လို့တခြား cost တွေပြီးဖို့အတွက်ရယ်အကျိုးအမြတ်ရဖို့အတွက်ရယ်အတွက် add value ဆိုတဲ့ဟာလောက်ရတယ်တဲ့ဒီထိရပြီเนาะဟုတ်ပြီ value add လုပ်ပြီးပြီကဲဟုတ်ပြီကြည့်ရအောင်မနေ့ case ကြည့်ရအောင်အိမ်ရဲ့ရောင်းစည်းကဒေါ်လာ3သိန်းဖြစ်တယ်အိမ်ရဲ့ရောင်းစည်းကဒေါ်လာ3သိန်းဖြစ်တယ် bought in bricks ဆိုတာအုတ်တွေ cement စီအပီလက်မြေတွေအုတ်တွေတစ်တွေနဲ့အခြားသော material ဝယ်တဲ့တန်ဖိုးစီဘယ်လောက်ကျလဲ1000ခွဲကျတယ်added value of the building added value of the building firm ဆိုလို့ကျင်တာဒီအင်ကူစောက်တဲ့ company က added value ဘယ်လောက်လုပ်လိုက်လဲ7000ခွဲလုပ်လိုက်တယ်ဟုတ်ပြီနော်အဲ့တော့ဆရာကြီး7000ခွဲမြတ်သွားလာမင်းဒါ profit မဟုတ်ဘူး profit မဟုတ်သေးဘူးဘာလို့လဲ builder ဒီအလုပ်သမားတွေအတွက်လာစာတွေနဲ့တခြားသော cost တွေပေးရအောင်တခြားသော cost တွေဆိုတဲ့အခါမှာဒီမှာပြောသွားတဲ့အခါမှာ material cost ကိုပြောတဲ့ material cost ကိုပဲပြောသွားတယ်အိမ်နေဆောက်ပြီးဆိုလို့ရှိရင်ဘာလို့သေးလဲဆိုတော့ truck ကားတွေလူပဲလေတဲဘူး truck ကားတွေเนาะနောက်တစ်ခုကဘာခေါ်ဘီလက်မီဖြော်တဲ့ set ကြီးတွေเนาะဟိုဂဟေဆော်တဲ့ welding ဆော်တဲ့ set ကြီးတွေစတဲ့ခါတော့ invest လုပ်အောင်မယ်ဆိုတော့အဲ့ဒီ cost ရှိသေးတယ်ဒီအိမ်စောက်တာကြောင့်မို့လို့ value added ဒီ7000ခွဲတက်သွားတယ်ဆိုပေမဲ့အဲ့ဒါအမြတ်မဟုတ်သေးဘူးခုနပြောတဲ့ဝန်ထမ်းလာစာတွေနဲ့တခြားသော cost ရှိသေးတယ်เนาะထားပါတော့လောလောဆယ်တော့အချမ်းမင်းနားလည်လို့ရတာဗာလဲ selling price 1000ဒီ material cost က selling price 1000 material cost က1000ခွဲဆိုလို့ရှိရင် value added ဘယ်လောက်လဲလို့မေးလို့ရှိရင် added value ဘယ်လောက်လဲလို့မေးလို့ရှိရင်7000ခွဲရှိပါတယ်အဲ့တော့ value added ကိုအတွက်ဘယ်လောက်တောင်အရေးကြီးသလဲဘယ်လောက်တောင်အရေးကြီးသလဲအဲ့တော့အဲ့ဒီ add value လောက်ထားမှသာလျှင်ဒီအောက်မှာပြောထားတဲ့ဟာလေးကြည့်အောင်
ဒီနှစ်ချက်ကိုကြည့်ကြည့်ရအောင်နော် add value လောက်ထားမှသာလျှင် labor cost တွေ management expense တွေတခြားသော advertising နဲ့ power တို့အတွက်ကိုပေးဖို့အတွက်ရှိလာပါလိမ့်မယ်တဲ့ပြန်ပြောမယ်နော်ပထမဆုံးချက်ကဘာလဲဆိုလို့ပြောလို့ရှိရင် labor cost ဝန်ထမ်းလုပ်သမားအတွက်လာစားလောက်ခလာစားတွေ management expense ကိုခေါ်တာဘာလဲဆိုလို့ပြောရင်ဒီရုံးကြီးရှိမယ်ဒီလုပ်ငန်းကြီးရှိမယ်ဒီလုပ်ငန်းကြီးထဲမှာ accountant တို့ marketing ဝန်ထမ်းတို့ manager တို့စတဲ့ဟာတွေကိုခံထားရတာရှိတယ်အဲ့ဒီခံထားတဲ့ဝန်ထမ်းတွေအတွက် expense တွေနော် cost တွေခုနပြောတဲ့ကြောင်ညာကားတို့လက်စင်မီးတို့ရေတို့ကအစပေးဖို့အတွက်ကို cover ဖြစ်ဖို့လိုအပ်ပါတယ်နော်ပြီးရင်added value တွေကခုနပြောတဲ့ cost တွေကိုဖယ်လိုက်တော့မှသာလေ profit ဆိုတာရလုပ်ငန်းလုပ်တယ်ဆိုတာလေ profit လေးရအောင်မှ profit မရဘဲနဲ့ဒီလုပ်ငန်းတစ်ခုလုပ်တယ်ဆိုတာအဓိပ္ပာယ်မရှိဘူးเนาะအဲ့တော့ခုနပြောတဲ့ cost တွေရှိတယ် cost တွေနဲ့ cost တွေရဲ့နောက် profit တွေထည့်လိုက်တဲ့အကြောင်းမို့လို့ added value ဆိုရင်ပမာဏတစ်ခုဖြစ်လာလိမ့်မယ်เนาะအကြမ်းမြင်တော့ရှင်းပါတယ်ခင်ဗျာเนาะတူတာဆိုဟုတ်ဆရာအေးရှိရနော်အေးနားလည်ရနော်တန်တိတ်နေလို့ ဟုတ်နားလည်းပါဆရာဟုတ်အေးဟုတ်ပြီโอเคဒါတော့ဆရာဆက်ကြည့်ကြမယ်ဒီထိရတယ်နော်ဘာလို့ဒါကင်မရာမမြင်အောင်မမြင်ရတော့မျက်နှာမမြင်ရတော့ရလားမရလားဆိုတော့ဆရာမရှင်းလို့နော်မသိကြလို့သိကြအောင်ပြီးတာဟုတ်ပါဆရာဟုတ်အေးရတယ်โอเคအဲ့တော့ခုနကပြောသလို value add လုပ်ကြမယ် edit value လုပ်ကြမယ်နော်ဆိုရင်ဘယ်လိုလုပ်ကြမလဲတဲ့ဘယ်လိုလုပ်ရင်ကောင်းမလဲတဲ့နော်ဆိုတော့ number 1ကဘာလဲဆိုတော့ sorry let's review ဒါနဲ့မြင်ရတော့မသိဘူးနော်စီးပွားရေးလုပ်ငန်းတွေ added value လုပ်တဲ့အခါမှာဘယ်လိုနည်းနဲ့လုပ်ကြသလဲဆိုလို့ချင်းတစ်ချက်ကရောင်းတဲ့ဈေးနှုန်းကိုမြင့်တင်လိုက်တယ်နော်ရောင်းတဲ့ဈေးနှုန်းကိုမြင့်တင်လိုက်တယ်နော်ဒါပေမဲ့အခု cost of material တွေကတော့တူတူပဲ cost of material DPC ပဲဆိုလို့ချင်းတော့DPC ပမာဏ DPC အရေးအတွက်ဒါပဲသုံးထားတယ်ခဏကအိမ်ဆောက်တဲ့ဟာနဲ့ဥပမာပြောမယ်ဆိုလို့ရှိရင်တိုက်ခန်းဆောက်တယ်ပေါ့ကွာကွန်ဒိုဆောက်တယ်ပေါ့နော်သုံးတဲ့ပစ္စည်းတွေကဒါပဲဒီလောက်ပမာဏပဲဒါပဲလို့တော့ဘာလို့လိုက်လဲအိမ်ကန်းရောင်းတဲ့စီးကမြင့်သွားတယ်ခဏကပြောတဲ့ဥပမာနဲ့ပြန်ကြည့်မယ်ဆိုရင်အိမ်တစ်လုံးဆောက်တယ်ဒေါ်လာ3သိန်းနဲ့ရောင်းတယ် material cost ဘယ်လောက်လဲ1000ခွဲရှိတယ်အဲ့တော့သူဘယ်လောက် added value လုပ်လိုက်တယ်လဲ8000ခွဲလုပ်လိုက်တယ်အဲ့ဒီနေရာမှာအိမ်ကို3သိန်းနဲ့မဟုတ်တော့ဘဲနဲ့3သိန်း2000ဖြစ်သွားတယ်ဆိုရင်ဘယ်လောက်ဖြစ်သွားမလဲ3သိန်း2000ဖြစ်သွားတယ်ဒါပေမဲ့ခုနကသူ့ရဲ့ material cost က1000ခွဲပဲဟုတ်လားဒါဆိုရင်သူ့ရဲ့ added value က3သိန်းနဲ့9000ဖြစ်သွားတယ်တွေ့လားအဲ့လိုနီးနဲ့ selling price ကို increase လုပ်တဲ့နီးနဲ့ selling price ကို increase လုပ်တယ်တိုးတော့လေ cost of material ကဒီတိုင်းပဲထားတယ်အဲ့ဒီနီးနဲ့ added value လုပ်ကြတယ်ရလားတော့ပါတယ်နော်နောက်တစ်ခုကြပြီးဒီဟာလေးတွေအသေးစိတ်ပြန်ရှင်းမယ်နောက်တစ်ခုကျတော့ဘာလုပ်ကြလဲဆိုတော့ reduce the cost of material but keep the price the same ရောင်းတဲ့ဈေးနှုန်းကဒါပဲရောင်းတဲ့ဈေးနှုန်းကဒါပဲသို့တော့ခုနပြောတဲ့ cost of material ကို short ချလိုက်တယ်ဥပမာခုနကဥပမာကိုပြန်ကြည့်အောင်အိမ်တစ်လုံးရဲ့တန်ဖိုးက3သိန်းအဲ့ဒါကို cost of material က1000ခွဲရှိတယ် added value က8000ခွဲရှိတယ်အဲ့ဒီနေရာမှာ cost of material မှာ1000ခွဲသုံးမယ်အစားဥပမာ1000ပဲသုံးလိုက်မယ်အိမ်ရဲ့ဈေးနှုန်းကတော့3သိန်းပဲဟုတ်လားဆိုတော့ကျွန်တော် selling price ကိုဒီတိုင်းပဲထားတယ် cost of material ကို short ချလိုက်တယ်အဲ့ဒီမှာသူ့ရဲ့ added value အသစ်ကဘာဖြစ်လာမလဲခုနက8000ခွဲအစား9000ဖြစ်သွားတယ်တွေ့လားဒီလိုနီးနဲ့သူတို့တွေက edit value ရဲ့edit value ကိုပို့ပြီးတော့ရအောင်လုပ်ကြတယ်ခဏပြောသလိုပဲမတူညီတဲ့နည်းလမ်းနှစ်ခုရှိတယ် edit value လုပ်တဲ့အခါမှာ selling price ကိုတင်လိုက်တယ်ဆိုတာကဘယ်လိုဟာမျိုးမှာလုပ်လို့ရှိကြတယ်လဲဘယ်လိုပုံစံမျိုးရှိကြတယ်လဲပေါ့နော်
တချို့တွေကြတော့ဘာဖြစ်လဲဆိုတော့ဈေးကြီးမှဒီပစ္စည်းကပိုကောင်းတယ် quality ပိုကောင်းတယ်လို့ထင်ကြတယ်ဆိုပြီနော်ဒါကြောင့်မို့လို့ဒီလိုပုံစံအဲ့ဒီလိုသွားတဲ့လမ်းကြောင်းနဲ့ဈေးကိုကောက်တင်လိုက်တယ်ပြီးတော့ quality image တစ်ခုကိုတိစောက်လိုက်တယ်ဟုတ်လားအဲ့တော့အဲ့မှာဝင်အဲ့တော့လူတွေကိုဘယ်လိုမြင်ခိုင်းလိုက်လဲဆိုတော့ဘယ်လိုမြင်အောင်လုပ်လိုက်လဲဆိုတော့ဟာဒီ product ကအကောင်းစား product ပဲဒါကြောင့်မို့လို့ငါတို့ကတော့ဒီဟာအတွက်ကိုတော့ဈေးပူပေးရမှာပေါ့ဈေးပူပေးတင်တာပေါ့ဆိုပြီးတော့ထင်သွားစီတယ်နော်အရင်တော့အထက်စားလို့ရှိရင်ဈေးမြင်သွားတာကြောင့်မို့လို့ဟာဒီကတော့ quality ပူပြီးတော့တက်သွားမလားဆိုပြီးတော့လည်းမြင်စီတယ်ဟုတ်ပြီနော်နောက်တစ်ခုကယတနာပစ္စည်းရောင်းတဲ့ကိစ္စပြောအောင်နော်ဥပမာကြီးပြဖို့အများကြီးရှိပါတယ်ခုနဒီ selling price တင်နေဆိုတော့ပတ်သက်လို့ရည်သက် live ဆိုရဲရည်သက်ရှိတယ်တပူးဘယ်လောက်ပေးရလဲ live ဆိုရဲရည်သက်အရင်တော့စိုင်းနေမှာတော့ဝင်နေတော့ကွာ100ပေါ့ကွာလမ်းကအဲ့ဒီ live ဆိုရဲရည်သက်ပုံကားစားပြောတာနော်စိုင်းနေမှာတော့ဝယ်100လမ်းဘေးမှာ I mean mid point တို့ဟာမျိုးမှာရည်သက်ရမယ်ဆိုပြီးတော့ရေခဲအောင်လုပ်ပြီးတော့လိုက်ရောင်းတယ်150ပေးရတယ်ဟုတ်ပြီနော်လူတွေအလွယ်တကူဝယ်တော့ကြတယ်Alpine တောက်ရည်တန်းကအဲ့ဒီအချိန်မှာ1လီတာဘူးကို300ပေးရတယ်စိုက်မှာဝင်300ခဏလမ်းဘေးရလူကြီးစီမှာဝင်900ပဲဟုတ်ပြီနော်ဒါပေမဲ့တီးအောင်ပြလိုက်မယ်အဲ့ဒီ live ကို Alpine ကရောစက်ရုံတစ်ခုလေးရလာတာထွက်တဲ့ရေတူတူပဲဒီဘက်ကထွက်တဲ့ရေကို live ဆိုပြီးထည့်လိုက်ဒီဘက်ကထွက်တဲ့ရေကို Alpine ဆိုပြီးထည့်လိုက်ဘူးပဲပြောင်းတော့တာတူတူပဲဟုတ်လားလူတွေမြင်မှာဘာဖြစ်သွားလဲ live ဆိုတာအပေါ်စားရေဟာ Alpine ဆိုတာအကောင်းစားရေပေါ့နော်ဟုတ်ပြီအဲ့လိုရှိနေတယ်ဒါဆိုရင်တော့မီလို့ထပ်မိမယ် designer water ဆိုပဲရေမြင်ဘူးလားရေဘူးလေးမြင်ဘူးလား designer water ဈေးပူကြီးရလေ900လောက်ပေးရတယ် Alpine တို့ဘာလို့350 400လောက်ဖြစ်နေတဲ့အချိန်မှာသူက900လောက်ပေးရတယ်နှစ်ဆလောက်ရှိတယ်အေးထပ်ပြောမယ်အဲ့ designer water ဒီလေခုန Alpine ရပဲထွက်တာဒါပဲဟုတ်ပြီနောက်တစ်မျိုး Alpine အပြာလေးပဲအပြင်မှာဝင်ခုန900ဆိုရဲဟာအဲ့ဒါကို Novotel တို့ဘာလို့ hotel ထဲဝင်သွားလို့ရှိရင်အဲ့ကောင်$1ဖြစ်သွားတယ် which mean 1500ဖြစ်သွားတယ်900တဲ့ hotel wallet တွေကို1500ဖြစ်သွားတယ်ဘာလို့လဲနော်ဟုတ်လားတဘောတရားတခုပြရနော် value added လို့ဆိုတာဒါပေမဲ့ဘာကွာလဲမေးလို့ရှိရင်သူကဒီရည်တန်းဘူးဒီ Novotel hotel အတွက်ဆိုတာ Novotel ဆိုတဲ့ logo လေးနဲ့ Alpine ဆိုတဲ့ logo လေးနဲ့တွဲထည့်ထားတာအော်ဒီရည်တန်းက Novotel အတွက်ပဲသီးသန့်ပဲထုတ်ပြီးထားလို့ဘာလို့နော် view ဆိုင်ပါတယ်အပြင်မှာဘူးတွေပါတယ်နည်းနည်းညစ်ပတ်နေပြီပဲ Novotel ပို့တဲ့ဘူးတွေမှာလုံးဝညစ်ပတ်ဆုံးထင်မခံဘူးဟုတ်လားတန်းတန်းချင်းရှိအောင်ပို့ပြီး view ဆိုင်တယ်ပေါ့တခြားအချိန်တွေမှာရည်တန်းကိုပို့တဲ့ခါမှာလက်အိတ်တွေပိုင်းမှာပါလို့လည်းပဲပို့ချင်တာပို့လိုက်မယ်ဒါပေမဲ့ Novotel ပို့တဲ့ခါမှာတော့လက်အိတ်တွေပိုင်းပါမယ်ပို့သက်ထားတာမျိုးရှိမယ်ပေါ့နော်တခုခုတော့တခုကွန်းအောင်ထားလိုက်မယ်ဟုတ်ပြီနောက်ဥပမာတစ်ခုတစ်ချက်ပြောင်းပြောမယ်နော်အခုတရားဒီ AO ပဲ increasing selling price ဆိုတဲ့ကိစ္စကိုပဲပြောနေတာလက်စွပ်လေးတစ်ခွင်းရှိတယ်လက်စွပ်လေးတစ်ခွင်းကလမ်းဘေးကဆိုင်လေးတစ်ဆိုင်မှာလမ်းဘေးမှာအခင်းလေးခင်းပြီးတော့ရောင်းတဲ့သိန်းနော်လူကြီးကြည့်တယ်ဝယ်ချင်မှဝယ်တယ်ဒါပေမဲ့အဲ့ဒါကိုဥပမာရွှေနန်းတော်တို့စိန်နန်းတော်တို့လိုမျိုး decoration ကောင်းကောင်းနဲ့ထဲမှာထည့်လိုက်တယ်10သိန်းဝယ်ကြတယ်အဲ့လိုမှမဟုတ်ဘဲနဲ့ဟိုခုန Novotel လိုဟာမျိုးမှာယေဒနာဆိုင်ကြီးကပြင်သစ်နာမည်လိုဘာလို့လုံးနဲ့ယေဒနာဆိုင်ကြီးလုပ်ပြီးတော့350လို့ပြောလဲဝယ်တယ်ဆိုဝယ်နော်ဆရာကူတွေပြမယ်ခုနကဘူဂျူစီလမ်းပြီးမှာအဲ့ဒီ PC ရောင်းတယ်ဘယ်လောက်ရှိလဲအဲ့တော့ဆိုလို့ရှိရင်3သိန်းခွဲလောက်ပဲရှိမယ်ကြောက်လေးပါလေးရှိတယ်နော်အဲ့ဒါကိုယူပြီးတော့ဒီဘက်က Junction City ပေါ်က site မှာတင်လိုက်တယ် foreigner လေးများเนี่ยလာဝယ်တယ်350လို့ပြောတဲ့အခါမှာချက်ချင်းပဲဝယ်သွားတယ်နော်နှစ်ဆကျော်စီတင်လိုက်တယ်အဲ့ဒါဘာကွာလဲမီလို့ရှိရင်တော့ Junction City လို့ဟာမှာ decoration ကောင်းကောင်းလေးနဲ့မီးလေးပါလေးထိုးပြီးတော့လောက်ရတာပေါ့ကွာဟုတ်လားဟုတ်ပြီနော်အဲ့လိုပဲဆရာချိန်တော့ဟိုနေ့ကလည်းပြောခဲ့ဘူးလေအခုပထမဆုံးနေ့ကလည်း value added ဆိုတာဗာလေဆရာရှင်းပြခဲ့ဘူးလေဘောပင်တခြားဘောပင်ပဲကွာစာရေးရင်ပြီးရောပေါ့ဟုတ်လား
ဒါပေမဲ့ Montblanc ဆိုရဲအစိပ်ပါတဲ့ ball pen တာဒေါ်လာ3000ကျော်ပေးရတယ်ဟောဘာလို့လဲ value ဒီ ball pen က3000ကျော်ပေးရတယ်ဆိုတော့ကြည့်လိုက်တယ်ဒီတိုင်းသိတယ်ဟာဒီဘေးကြီးက3000ကျော်သုံးထားတယ်ဟာသူ့ရဲ့အစင်တန်းတစ်ခုတော့ရှိမှာပဲနော်ပတ်စံအိတ် LZ လို့ပတ်စံအိတ်လာဝါလောက်ရှိတဲ့ခါ3000မင်္ဂလိကန်နဲ့ခါ6000 1000ရှိတယ်အဲ့အိတ်ကိုင်ထားတဲ့ကံဟာသွားတော့မထိနေသူကအစင်တန်းတစ်ခုရှိတယ်အစင်တန်းဆိုတော့ဒီပတ်စံနဲ့တိုင်းတာတော့မဟုတ်ဘူးနော်ဒါပြပြလာတစ်ခုကသူ့ရဲ့ချမ်းသာမှုသူ့ရဲ့လုံနေတဲ့ပုံစံတစ်ခုသူလုံနေတဲ့ပတ်ဝန်းကျင်တစ်ခုမှာတော့တစ်ခုပဲပေါ့နော်ထားပါတော့အဲ့လိုဖြစ်အောင်လို့ value added ဆိုတဲ့ဟာမျိုးလုပ်ထားတာဖြစ်တယ်ဒါပြီနော်ဒီခုနပြောတဲ့ဟာမှာပတ်စံနဲ့တိုင်းတာမဟုတ်ဘူးနော်ကောင်းတာမကောင်းတာလို့ဆိုခဏတစ်ပြရှိထားတယ်ပြောပြတာဖြစ်နေတဲ့အနေအထားတစ်ခုပြောပြတာ value added လုပ်တယ်ဆိုတဲ့ဟာနောက်ကွယ်မှာဘာရှိသေးလဲလို့ပြောလို့ရှိရင်ဒီရောင်းတဲ့ဝန်ထမ်းရဲ့ပြောတဲ့ဆိုတဲ့ရောင်းတတ်မှုနော်ဆိုင်ရဲ့ decoration လုပ်မှုနော်နောက်တစ်ခုကဒီ high quality packaging တွေ trend ချင်မှုဒီလိုဟာမျိုးတွေနဲ့ရောင်းလို့ရတယ်ပေါ့ကျန်တဲ့ပြောမှုပါတယ်မပြောသည့်တလုံးက100လောက်ပဲတန်နေတာအဲ့ဒါကို chocolate လေးမပြောသည့်ကို6ကန် chocolate လေးတုပ်ခဲပတ်အိတ်လေးနဲ့ packing လုပ်အပေါ်ကစက်ကူဘူးဟိုဟာလေးနဲ့ဆက်လက်ပါလေးချူပြီးလေးရောင်းလိုက်တော့မပြောသည့်တလုံးရဲ့တန်ဖိုးက100နေပြီးတော့1500တိခုတက်သွားတယ်ဟုတ်လားတော့သမီးတို့ JT တို့ရောက်ခုမှာပေါ့ JT မဟုတ်တော့ခရီးတို့တောက်ခုမှာပေါ့နော် JT လို့ဟာမျိုးဆိုပါစို့ JT လို့ဟာမျိုးရောက်တယ်ဆိုလို့ရှိရင်တောင်ကြီးမှာကဒွယူတို့ဇီယူတို့တရက်ယူတို့မယန်းယူယူပေါင်းမျိုးစုံရှိတယ်ဟုတ်လားမရောက်ဘူးလေအဲ့ယူစားဘူးလိမ့်မယ်နော် JT ကိုပြန်လက်ဆောင်ဆိုပြီးတော့လေအဲ့ဒီအရာသာအဲ့ဒီပုံစံကိုကြည့်လိုက်နော်သမီးတို့အခုတက်ဘယ်လောက်လဲကြည့်လိုက်အေးဆရာအသက်9နှစ်ထဲကအဲ့ပုံစံကိုမြင်ဘူးတယ်အဲ့တိုင်းပဲရတယ်9နှစ်အရွယ်မှာပထမဦးဆုံး JT ကိုဖျားကိုရောက်ဘူးတယ်စားကြည့်အဲ့လိုကလေးဘွားတော့ကတော့ချူတယ်ဆိုလို့ရှောက်စားတာပေါ့နော်ရတာလေးမှတ်မိတကြားတွေအများကြီးပဲ decoration အပြင်စင်အစနော်ယူရဲ့အပြင်စင်ယူပကံလေးနဲ့ဘူးလေးနဲ့ထည့်ပြီးရော့ဆိုစားခိုင်းတဲ့အပြင်စင်နော်မှတ်မိတယ်9နှစ်လောက်ရောက်တော့လေ JT ကိုရောက်တော့လေဒါပဲနော်အဲ့ကြားထဲမှာကျန်ရင်တော့ဆိုရင်မော်လမြိုင်အပတ်တိုင်းသွားတယ်တလားနှစ်ခေါက်တော့သွားတယ်လမ်းမှာရက်တိုင်းအဲ့ဒီဟာတွေကိုမြင်ရတယ်နော်ကြိုက်ထူမှာရက်တိုင်းနှစ်တွေသာပြောင်းသွားတယ်ချိန်တွေသာပြောင်းသွားတယ်အဲ့ဒီအရာသာပဲအဲ့ဒီ decoration ပဲပို့ပြီးကောင်းမွန်လာအောင်မပြောင်းလာ plastic ဘူးလေးနဲ့ packing လုပ်ပြီးစပေါ်တယ်အဲ့ဒီ plastic ဘူး packing ကလည်းနှစ်ပေါင်း20လောက်အဲ့တိုင်းမပြောင်းပြီးတော့ဈေးပူတောင်းတယ်ဘယ်သူကဝယ်ချင်မှာတော့နော်ယူရီးယားဘက်ကမိတ်ဆွေတွေပါလာလို့လက်ဆောင်လေးပါလေဝယ်လိုက်ကြည့်လိုက်ဟာလှလိုက်တာမြေပဲယူတို့ဘာယူတို့ညာယူတို့ packing လေးလုပ်ထားတာနော်တချို့ဆိုလို့ရှိရင်စက်ကူလေးလေးလာကြအဲ့စက်ကူလေးလှလုံးလို့ဆိုပြီးတင်ထားတဲ့လူရောင်းရှိသေးရဲ့နော်ဘူးလေးတွေလှလို့ဆိုပြီးပြန်သုံးကြတယ်လေမလွတ်ဖြစ်ဘူးထဲမှာပါလဲထဲမှာပါတဲ့ဟာလေဦးအရင်တော့ဆိုရင်တော့အရန်ချူတာပဲခုကျတော့အဆင်ပြေတယ်ဥပမာတိတိကျကျပြောင်းနေတာဆိုလို့ပြမယ်ဟာလိုပါပသိမ်ဟာလိုပါမင်းတို့ကြုံဘူးလားမသိဘူးဟိုရင်တော့ဆိုပသိမ်ဟာလိုပါဆိုစီကြီးအများကြီးပဲပသိမ်ဟာလိုပါအချူပဲရှိတယ်အဆူပဲရှိတယ်ပြောတာ6တောင်ရှိတယ်နောက်ပိုင်းတော့ပသိမ်ဟာလိုပါဆိုတာအချအခဲလေးတွေရလာတယ်အဆူဆိုပေမဲ့လည်းစီကြီးနစ်နေအောင်အိုင်မနေတော့ဘူးတတရရဖြစ်လာတယ်အရင်တော့ဆိုကအပေါ်စား plastic ဘူးဘူးရင်းနဲ့ပသိမ်ငင်းပြန်ဟာလိုပါဆိုထည့်ထားနေအခု packing ကောင်းကောင်းနဲ့အဆင်ပြေပြေလှလှပါဖြစ်လာထိုးမုတ်မန္တလေးထိုးမုတ်မွန်ဆန်းနဲ့မင်းမင်းခင်နဲ့ဟလားနော်အရင်တော့ဆိုလို့ရှိရင်လာမုတ်လာမုတ်ဆိုစီရွှဲအိုင်နေရပဲစက်ကူကြီးကလည်းဟိုအကောင်းစားစက်ကူမဟုတ်အပေါ်စားကြီးနဲ့ပတ်ဘူးကလည်းအပေါ်စားကြီးပဲကွာဖြူခဲပြီးဘိုင်းမှန်းမသိဘူးအခုကျတော့မင်းမင်းခင်မွန်ဆန်းဆို packing ကလာလာပစီပါရဲ့အဲ့လိုအိုင်နေမများတော့ဟလားကျမကြီးညီညွတ်တော့စီများ material များခုကသုံးပါပြီးမှလည်းဖြစ်လာအဲ့တော့ပြောချင်တာ value added ဆိုအများနဲ့လုပ်နေရတယ် design လေးတွေပြောင်းရတယ်ရတာလေးပြောင်းရတယ်ပုံစံလေးတွေပြောင်းရတယ် high quality packaging လုပ်ရတယ်နော်ဒီလိုမှသာလျှင်ခဏပြောရင် selling price ကိုမြင့်လို့ရတယ်အဲ့လိုမျိုးဘာမှမလုပ်ခင်းနေတော့ selling price ကိုတွန်းမြင့်တာကတော့အဓိပ္ပာယ်မရှိဘူးဟုတ်လားဒါကိုချက်ပြောချင်တယ်တဲ့ဟုတ်ပြီခုနနံပါတ်2ကိုကြည့်ကြည့်အောင်နံပါတ်2မှာကျတော့ selling price ကိုလူတွေကမပေးချင်တော့တဲ့အချိန်ဒါကိုပူပြီးတော့မပေးချင်ဘူးဒါကိုလည်းမတင်ဒီရောင်းတဲ့လူဘက်ကလည်းမတင်ချင်ဘူးဆိုဘာလို့ရလဲ material မှာခိုးရတယ်ကျွန်တော်အရက်စကားနဲ့ပြောရင်ပစ္စည်းလေးခိုးလိုက်ပေါ့
ဟုတ်ပြီပစ္စည်းကိုလိုက်ပုံစံ material cost ကို short လိုက်ပေါ့ material cost ဆို short လို့ရမှာမရတကယ်တော့နော် quality နည်းနည်းနှိမ့်နေပစ္စည်းပြောင်းသုံးရတယ် quality နည်းနည်းနှိမ့်နေပစ္စည်းကိုပြောင်းသုံးမှသာလျှင်ဈေးနှုန်းကျသွားတယ်ဈေးပူတက်တာတဲ့တသားကိုသုံးရတယ်ဈေးပူတက်တာတဲ့အုပ်တွေကိုသုံးရတယ်ဈေးပူတက်တာတဲ့တခြား material ကိုသုံးမှသာလျှင်ဒီအိမ်ကြီးရဲ့ခုနပြောတဲ့ cost of material ကကျသွားမှာဟုတ်လားတော့ပါတယ်နော်ဆိုတော့အဲ့ဒီသဘောမှာသွားတယ်တချို့ဆရာဟာတာတော်ရှိသေးရဲ့ငငယ်တော့လက်ဖက်ရည်ဆိုင်မှာလက်ဖက်ရည်တွေကတော်တော်ဈေးတက်တာမြန်တယ်ကွာ3ချက်လောက်ကနေပြီးတော့5ချက်လောက်ကိုတစ်နှစ်တွင်းမှာတက်သွားတယ်ဆိုတော့အမဟာတာအဆင့်ကာသောဆရာတဲ့ကွာရေးတယ်တခြားဆိုင်တွေဘယ်လိုပဲဈေးတက်ပါတဲ့ကျွန်တော်တို့ဆိုင်ကတော့ဈေးမတက်ပါဘူးတဲ့တစ်ခွက်မှတစ်ချက်ထဲပါဆရာတဲ့နောက်ဇဝဲတို့တွေကလာချတယ်ခွက်ကတိလေးလက်ဖက်ရည်ခွက်တာခက်ကြီးလေအရင်တော့ခွက်လက်ဖက်ရည်ခွက်တယ်ကြီးအဲ့သူကဟာတာထဲမှာတော့ကာတွန်းကားထဲမှာတော့တခြားဆိုင်တွေဘယ်လိုတက်တဲ့ကျွန်တော်ဆိုင်ကမတက်ပါဘူးတဲ့ဆိုပြီးတော့လာချတဲ့ခွက်တိလေးတစ်ချက်ပဲတိလေးရရတယ်အဲ့လိုလုပ်ထားတာအဲ့ဒီဘောပဲဈေးမပြောင်းဘူးအဲ့မှာဘာပြောင်းလိုက်လဲခွက်ကိုသေးလိုက်တယ်တွေ့လားအဲ့ခွက်ကိုသေးလိုက်တော့ဆိုတော့ကျွန်တော် cost of material နည်းနည်းပဲထည့်ရတယ်မဟုတ်လားလက်ဖက်ရည်နည်းနည်းပဲထည့်ရတော့တယ်နော်အဲ့လိုနဲ့ကြောင်းကြတယ်ပေါ့နော်ဆိုတော့အဲ့ပုံစံနဲ့သွားတယ်ချို့ product တွေကအဲ့ဒီခါကျတော့မေးစရာရှိလာတယ် customer တွေကဟိုဒီဈေးပဲပေးချင်ကြတဲ့အခါမှာထုတ်လုပ်တဲ့သူတွေက cost of material တက်တာအောင်ဆိုပြီးတော့ဈေးပိုတက်တာတဲ့ဈေးပိုတက်တာတဲ့ product တွေကိုပြောင်းတော့ရတယ်အဲ့ဒီခါမှာ quality ကျသွားတယ် quality ကျသွားတဲ့ပစ္စည်းကို customer တွေကအရင်လိုပဲဈေးပေးပြီးတော့ဝယ်ချင်ကြတုံးပဲလားအနေကုန်မေးဖို့ရှိလာတယ်အဲ့တော့ဖြေကြည့်ပါဦးဘယ်လိုထင်တယ်လဲ general discussion လုပ်ပါအောင်ဖြေကြည့်ပါဦးသမီးပြောနေနေခွေကိပြတော့သူတို့စိတ်ထဲမှာထင်တာဒီ quality ကျသွားဆိုလို့ရှိရင်ဈေးလေးနည်းလေး short ရော့အောင်လို့ထင်အဲ့ဒါလို့ရှိရင်သူတို့လည်းကျတော့ဈေးတက်တာပိုကြောင်းသုံးမှာမှန်တယ်လေဈေးတက်တာကိုပြောင်းသုံးတယ်ဒါပေမဲ့သမီးရဲ့တို့မှပြမယ်သမီးပစ္စည်းတစ်ခုအများနဲ့ဝင်နေကြနော်အဲ့ပစ္စည်းကိုထားပါ100ပေးရတယ်ဒီ quality နဲ့100ပေးရတယ်တန်နေဆိုပြီးသမီးကဝေထားတာဒါပေမဲ့သိမကြဘူးကွာအဲ့ပစ္စည်းကဈေးအပေါ်စားရတုံးတာဥပမာဆိုတော့သမီးကစားတော့တစ်ခုစားတယ်ပေါ့မဟုတ်လက်ဖက်အကျော်ဆုံးစားတယ်ပေါ့ရင်တော့အကျော်လေးဆိုတာအကောင်းစားလေးတွေကွာ100တစ်ထုပ်100ပေးရတယ်ပေါ့နော်ဥပမာနှမ်းလေးတွေပစုံကြောက်လေးမစူးပေါ့ဒါပေမဲ့နောက်တစ်လောက်ကြာတဲ့ခါမှာကျတော့100ပေးရပြီမဲ့သမီးကအဲ့ပစ္စည်းကမကောင်းတော့ဆိုလို့တင်တာတို့တွေဈေးပူပေါ်တယ်မြေပဲတို့ပဲတို့ပစုံကြောက်တို့လက်ဖက်ဈေးပူပေါ်သောပစ္စည်းတွေစီဟာအစကွာသုံးနေဆိုသူသိလိုက်ပြီဆိုရင်ဘယ်လိုခံစားရမလဲအဲ့ဆိုလို့ရှိရင်တော့တိတ်ပြီးတော့အဲ့ပစ္စည်းဝယ်ဖြစ်မှာမဟုတ်တော့ခင်မင်းတို့ခင်ရောဘယ်လိုမြင်လဲသူတို့ကအဲ့လို materials တွေကို quality နေနိုင် short ချရင်ဟိုလူအမြဲဝယ်သုံးနေရအမြဲအားပေးရ customer ကတော့အဲ့လိုလုပ်လိုက်တာကိုသတိထားမိတော့ပါပေါ့ဒါပေမဲ့တစ်ခါတလေမှဝယ်တဲ့ customer တွေကတော့သတိမထားမိတော့အဲ့ဒါကိုဒီတိုင်းပဲဆိုပြီးတော့သုံးမိနေတယ်တကယ်လို့သတိထားမိတဲ့ customer တွေကလည်းဟိုစိတ်ပြတ်ပြီးတော့မဝယ်တာလည်းဖြစ်နေတယ်တချို့ကြလည်းဒီအဲ့လိုသူ့ရဲ့နာမည်တစ်ခုကိုပေါ့နော်ယုံကြည်ပြီးတော့ဝယ်တဲ့အတွက်အဲ့လိုလုပ်လဲဟိုတချို့ကဆက်ဝယ်ပေါ့တချို့ကဆက်မဝယ်ဘူးထင်တယ်သမီးတို့နှစ်ယောက်ဆုံးဖြေတဲ့အဖြေကပြည့်စုံတယ်ပေါ့နော်ဟိုပြည့်စုံတယ် okay ဒီ argument ကိုတော့လောက်ဆိုတာ argue လုပ်နိုင်တယ်ပေါ့နော် discuss လုပ်နိုင်တယ်ပေါ့အဲ့တော့သမီးရဲ့ဟိုနှစ်ယောက်ဆုံးပြောတာမှန်တယ်နော်မှားတယ်လို့ပြောတာမဟုတ်ဘူးနော်ဘာလဲဆိုတော့အပြင်မှာလက်တွေ့မှာကြတော့ဘယ်လိုသွားလဲဆိုတော့လူတွေကစီးပွားရေး business ရဲ့သဘောဒီဈေးရောက်တဲ့ဈေးဝယ်တဲ့သဘောမှာဘာရှိလဲဆိုတော့ तू က comparison လုပ်တာတည်း compare လုပ်ပြီးမှဒီ product ကိုရွေးချယ်တာအဲ့တော့ထားပါတော့ဒီဟာကို
ပထမကတော့သူကဒီတရားနဲ့ခုနဒီ ingredient ပေါ့နော်ပါဝင်ပစ္စည်းကိုကောင်းတယ်တန်တယ်ဆိုပြီးသူကဒါကိုရွေးချယ်ထားတယ်အဲ့ဒီအချိန်မှာနောက်နည်းနည်းကြာတဲ့အချိန်မှာသူ material ပြောင်းသွားတယ်ကိုကသိလိုက်တယ်ဈေးနှုန်းမပြောင်းအဲ့ဒီခါမှာဆက်ပြီးတော့စားခြင်းမစားခြင်းဆက်ပြီးတော့သုံးခြင်းမသုံးခြင်းဆိုတာဘယ်ပုံမူတည်သွားလဲဆို relative ဖြစ်သွားတယ် relative with the other products တခြား product ဒီမှာရော100ပေးရမယ်ဆိုရင်ငါဒီတော့ quality ကောင်းပါလားလို့စဉ်းစားတယ်ရော့သွားတဲ့ quality ကိုလက်ထက်မှာကင်ထားတယ်နော်ဒီကောင်နဲ့ဈေးတူတူတခြား product ကိုကြည့်တယ်ဟုတ်လားပြန်ပြောမယ်နော်ဈေးနှုန်းကမပြောင်းဘူး quality ကရော့သွားတဲ့ product ကိုလက်ထက်မှာကင်ထားပြီးတော့ဈေးနှုန်းချင်းတူတူတခြား brand ပေါ့တခြားထုတ်တဲ့ producer ကထုတ်တဲ့ product ကိုနှိုင်းယှဉ်ကြည့်တယ်ဟာရော့သွားတဲ့ဟာကတော့ဟိုကောင်ထက်ဟိုကောင်းနေသေးတယ်ဆိုဆက်စားမယ်ဟုတ်လားရော့သွားတဲ့ကောင်ကနောက်ထပ်တစ်ခုထက်ပို့ပြီးတော့နှိမ့်ချသွားတယ်ဆိုရင်တော့မစားဘူးပြောင်းတော့မယ်ဟုတ်လားဟုတ်တယ်နော် concept ပါဒါလေးပဲ very simple concept ပဲလေရော့သွားပြီမဲ့ तू က short လိုက်လို့ရော့သွားပြီမဲ့တခြားကောင်တွေပိုကောင်းနေသေးဆိုလို့ရှိရင်တော့အဲ့ကောင်ကို73မှာပေါ့ရော့သွားတော့လေဟုတ်လားရော့သွားတဲ့ဟာကသူများအောက်ရောက်သွားလို့ရှိရင်တော့သူများအောက်ရောက်သွားတဲ့ product ကိုဆက်မသုံးတော့ဘူးပေါ့ပြောင်းတော့မှာပေါ့နော်ဒါလူတွေရဲ့သဘောတရားကအဲ့ဒီမှာရှိတယ်ဒါကတစ်မျိုးဒါကြီးရှုနေစဉ်းစားနေတစ်မျိုးနောက်စဉ်းစားနေတစ်ခုကတော့ဗာလဲဆိုပြောရင် economics ရဲ့ theory မျိုးမှာဘာရှိလဲဆိုလူဆိုရတဲ့ပတ်စံမရှိတဲ့အခါမှာပတ်စံဝင်ငွေအနည်းဆုံးမရတဲ့အခါမှာ Griffin goods ကိုစားတယ် GRIFFIN Griffin goods လို့ခေါ်တယ် Griffin goods ဆိုတာဗာလဲဆိုပြောလို့ရှိရင်အကျဉ်းစားအညံ့စားကုန်စည်များကိုစားတယ်မဒါ simple ပတ်စံမရှိရင်အငယ်ဆုံးဟာဈေးကွက်ထဲမှာအနည်းဆုံးဟာစားတယ်သူကဒီလူကဒီလူတယောက်ကဝင်ငွေတစ်ခုတိုးလာတဲ့အခါမှာပတ်စံတစ်ခုရလာတဲ့အခါမှာခဏက Griffin goods ကိုစားနေရကနေပြီးတော့ပိုကောင်းတဲ့နော်တစ်စင့်ပိုမြင့်တဲ့ goods ကိုပြောင်းစားသည်တဲ့ဟုတ်လားဒါ simple ပဲနော် comment sense တွေကြည့်လို့ရတယ်ဆိုတော့ခုနကကိစ္စကိုပြန်စဉ်းစားကြည့်အောင်ခုနကကိစ္စမှာဒီလူကသူ့ရဲ့ဝင်ငွေကြောင့်မို့လို့ဒီ level မှာရှိတဲ့ goods ကိုပဲစားနေရတာလားဆိုတော့ကျွန်တော်ကသမီးရယ်တို့ဆိုရင်မှအခုဆိုရင်ရန်တိတာဒီ9လ6လအတွင်းမှာဈေးနှုန်းတွေကသုံးပုံတော့ 30% တော့တက်သွားတယ်30% တော့တက်သွားတယ်ဟုတ်လားစံနေစီတွေကစအိမ်သုံးပစ္စည်းတွေအကုန် 30% တက်သွားတယ်အဲ့တော့ဒီ quality ကိုချိန်လို့သုံးနေတာနော်တစ်ချက်ကဒီ quality ကိုချိန်လို့သုံးတယ်နှစ်ချက်ကတက်သွားတဲ့ဈေးနှုန်းကိုလိုက်ပေးဖို့အတွက်ဆန္ဒရှိတယ်တက်သွားတဲ့ဈေးနှုန်းကိုပေးဖို့အတွက်လည်းပတ်စံရှိတယ်ဒါဆိုရင်ဘာလုပ်မလဲတက်သွားတဲ့ဈေးကိုပေးပြီးတော့ IPC ကိုလိုက်ဝယ်ဟုတ်လားအဲ့တော့နောက်တစ်နည်းပြန်စဉ်းစားမယ်ဒီကာလမှာဈေးနှုန်းတွေတက်တယ်တက်သွားတဲ့ဈေးနှုန်းကိုလိုက်ပေးဖို့အတွက်မပေးနိုင်တဲ့လူတွေကဘာလုပ်ရလဲတစ်စက်နှိမ့်နဲ့ကုန်စည်ကိုပြောင်းသုံးရတယ်ဟုတ်လားတနည်းအားဖြင့်တက်တာတဲ့ကုန်စည်ပြောင်းသုံးရတယ်ဆိုလိုချင်တာခုန100နဲ့ဝယ်တဲ့ product ရှိတယ်120ဖြစ်သွားတယ်ဆိုတဲ့အချိန်မှာအဲ့ product ကိုလည်းကြိုက်တယ်ပေးဈေးကြီးသွားဒီကာလမှာဈေးကြီးသွားတယ်ဒါကြောင့်မို့လို့ငါတို့ကတော့ပေးရမှာပဲပေးလိုက်လေဟုတ်လားဆန္ဒရှိတယ်ပေးလေးပေးနိုင်တဲ့ပတ်စံလည်းရှိတယ်ဒါဆိုတော့အဲ့ဈေးတက်သွားလဲလိုက်ဝယ်သို့တော့ခုနပြောလို့ငါမှ100ပဲရှိတာ120တော့လိုက်ပေးမဝင်နိုင်ဘူးဒါကြောင့်မို့လို့100တန်တဲ့ဟာပဲယူမယ်ဆိုပြီးတော့တစ်စင်းနေသွားတာလည်းဖြစ်နိုင်တယ်ဒါပေမဲ့အနည်းဆုံးခုမှထပ်ပြောမယ်ကွာကဲစံဝင်စားတာစံတပီ2000စနေကြ2000နဲ့ဝင်နေကြစံက2200ဖြစ်သွားတယ်2200နောက်200လိုက်မပေးနိုင်ဘူးကဲဘာလုပ်ရလဲ200တော့2200ဖြစ်သွားတော့မဝဲတော့2000ပဲပြီး2000ဆိုရင်တော့ခုန2200ဖြစ်သွားတယ်စံတော့မကောင်းတစ်စင်းနေတယ်ဒါလိစားမလားအေးမတက်နိုင်ငါ2000ပဲပေးနိုင်တယ်ပြီးစံဟုတ်လားတစ်စင်းနေဟာကိုခုံစင်းသွားတယ်ဆိုတော့အဲ့ဒါပြောရင်တော့သမီးတို့ရယ်ဒီ material cost ကို short လိုက်တယ်ဆိုတဲ့ကိစ္စမှာကဆက်သုံးမလားဆက်မသုံးဘူးလားဆိုတာကနော်တစ်ချက်ကဘာနဲ့စဉ်းစားရလဲဆိုခုစမှာရှိနေတဲ့ when nine swan ability to buy power to purchase ဟာလားအထူးမျိုးခေါ်ကြတယ်အဲ့ဒီဟာရင်းနဲ့ရှင်တွဲပြီးစဉ်းစားရတယ်နော်ခုနသမီးတို့ဖြေမှတ်တယ်နော်သမီးတို့ဖြေတဲ့အဖြေကိုဇေယျခုနထပ်ပြီး supporting လုပ်ပြီးလိုက်တယ်လူတွေဘယ်လိုစဉ်းစားသလဲ market တွေမှာဘယ်လိုဖြစ်နေလဲဆိုတာထပ်ပြီးဖြေပြီးလိုက်တယ်နော် okay ဆက်သွားရအောင်
data adding value ဆိုရဲ့သဘောတရားနော်ခဏပြောတယ်ပြောသလိုပဲပုံလေးနဲ့ဈေးတင်လိုက်မလား material cost ကို short ချမလားဒါကိုစဉ်းစားရတယ်ဒီမှာဆရာပြီးခဲ့တဲ့တစ်ပတ်ကလည်းဥပမာပြောခဲ့သလိုနော် Rakesh တဲ့ဘာဖြစ်လဲသူဒီနော်ဒီညာလေးမှာနော်ဒါဒီဟာလေးကိုပြောနေတာ Rakesh ရဲ့ပမုံနေ cake တွေ biscuit တွေရောင်းနေတဲ့သူ business ကသူ့ရဲ့စာဝတ်နေသူ့ရဲ့ survive ဖြစ်ဖို့အတွက်ကိုအတော်ပဲပေါ့နော်သူမိမကတော့ဗာတွေးတယ် had an idea of serving customers နော် customer တွေကိုလက်ဖက်ရည်နဲ့ coffee နဲ့ဆိုလိုချင်တာ customer တွေကိုခုန Rakesh ကပမုံနေ cake မုတ်တွေ biscuit တွေရောင်းမှုပဲစဉ်းစားထားတယ်သူ့ရဲ့မိမကတော့ဗာစဉ်းစားနေဆိုအဲ့ပမုံနေ cake မုတ်တွေအပြင်လက်ဖက်ရည်နဲ့ coffee ကိုပါထပ်ရောင်းမှုစဉ်းစားတယ်ဆိုင်ထဲမှာလည်းနေရာလေးနည်းနည်းရှိတယ်နေရာလေးနည်းနည်းလောက်လိုက်ပြီးတော့ဇပွဲလေးနှလုံးချပြီးတော့နော်ဇပွဲလေးနှလုံးချပြီးတော့လက်ဖက်ရည် coffee တွေရောင်းရင်ကောင်းပါပဲဆိုအတွေးဖြစ်လာတယ်ဟုတ်ပြီနော်အဲ့တော့ तू ကဘာတွေးလဲလို့ပြောလို့ရှိရင်ကင်းမုတ်တွေ biscuit တွေဒီခုနကလက်ဖက်ရည် coffee တို့နဲ့တွဲရောင်းနေဆိုတဲ့အခါမှာပူစားကြမှာပဲဈေးပူကြီးကြီးပေးကြမှာပဲလို့ तू ကစိတ်ကူးဖြစ်လာတယ်အဲ့ဒါနဲ့ခုနကသူ့ယောက်ျား Rakesh ကဘာလုပ်လဲsecond hand coffee equipment လေးတွေဝယ်တယ် furniture လေးတွေဝယ်တယ်အဲ့တော့သူမိမပြောသလိုပဲဝယ်ပြီးတော့ဆိုင်ထဲမှာအခင်းချင်းလုပ်တယ်အဲ့တော့သူမိမပြောတာမှန်တယ်တဲ့သူမိမတွေးတာမှန်တယ်တဲ့နော် customer တွေဒီလက်ဖက်ရည်တွေ coffee ဝယ်တောက်တဲ့အပြင်နော် cake တွေ biscuit တွေရှိတယ်ဆိုလို့ရှိရင်လဲနော်ဒီရင်တော့ဝယ်ပြီးတော့အိမ်မှာပြန်စားကြတာပေါ့အဲ့ဒီလိုမဟုတ်တော့ဘဲနဲ့ပကံလေးနဲ့cake တွေ biscuit တွေနဲ့နော် cake တွေ biscuit တွေကိုပကံလေးနဲ့တည်ခင်းပြီးတော့ဆိုင်မှာတခါတည်းစားမယ်ဆိုတဲ့ဟာမျိုးဆိုရင်ပူပြီးတော့ရောင်းရတယ်ဆိုတာကိုတွေ့သွားတယ်တဲ့ဘယ်နော်အဲ့တော့ဘာလုပ်လဲ increase the value added to the flour sugar butter he used to make these cakes and biscuit ဘာလုပ်လဲဈေးနှုန်းတင်တော့မယ်လေဟုတ်လားဈေးနှုန်းတင်မှုအတွက်ကိုသူဘာတွေလုပ်လဲနော် value added သူလုပ်နေတဲ့ဟာဆိုလိုချင်တဲ့ဟာသဘောတရားတစ်ခုမှဘာလဲဆိုတော့အရင်တုန်းက10နဲ့ပဲရောင်းနေတဲ့ cake တစ်လုံးကအခုချိန်မှာ15ကျပ်နဲ့ရောင်းလို့ရသွားပြီဘာဖြစ်လို့လဲဆိုင်မှာထိုင်စားလို့ရတယ် cake နဲ့တူတူတွဲပြီးတော့လက်ဖက်ရည် coffee တွဲတောက်လို့ရတယ်ဆိုတဲ့သဘောတရားတစ်ခုဖြစ်သွားတာကြောင့်မို့လို့သူဒီ value added လုပ်လို့ရသွားပြီဈေးနှုန်းတင်လို့ရသွားပြီအဲ့ဒါကိုပြောချင်တာဆရာပြီးခဲ့တဲ့ဘက်ကလည်းဥပမာပြီးဦးတယ် coffee တစ်ခွက်ဘယ်လောက်လဲအထုပ်လေးနဲ့ဝင်150 200ဆရာကြီးဟုတ်ပြီဒါဟုတ်အဲ့ဒီ150 200တဲ့ coffee ကိုပဲခုနကဗာလဲ season bakery မှာထိုင်သားလို့ရှင်ဘယ်လောက်ပေးရလဲ900 800ပေးရတယ်လို့ပြောဘူးတယ်ဘာလို့လဲအခန်းစပွဲတွေကလည်းထိုင်နေအခင်းကျင်းတွေနဲ့ဖြစ်တယ်နော်ကိမှုတွေပမုံတွေစားခြင်းနဲ့စားလို့ရတယ်အဲ့တော့ဘာဖြစ်သွားလဲ coffee တစ်ခွက်ရဲ့တန်ဖိုးကတက်သွားတယ်မြင့်သွားတယ်မြင့်သွားပြီမဲ့လေ season မှာအနည်းဆုံး season မှာတော့ထိုင်ပြီးတယ်ဆိုရင်900တန် coffee 800တန် coffee ပေးဆိုတယ်ပေးတယ်တောက်တယ်ဒီအဲ့မှာနောက်ထပ် coffee cycle လိုမျိုးနော်ဆိုင်တစ်ခု cafe jasper လိုဆိုင်မျိုးရောက်သွားတဲ့ခါမှာ coffee တစ်ခွက်က2500 3000ပြတ်သွားတယ်ဆိုရင်လေပြီးကြတာပဲဘာဖြစ်လို့လဲပတ်ဝန်းကျင်နေရနော်နဲ့အခင်းချင်းနဲ့ဘယ်လိုကမလဲဒီလိုဖြော်တာတဲ့ပုံစံတွေဘာကြီးကြောင့်မို့လို့သူပေးလိုက်တာလေဟုတ်ပြီထားပါတော့ဒီလာကြည့်ရအောင်အောက်က activity 1.3 ကိုကြည့်ရအောင်ဘာပြောထားလဲဒီ case study အရာဘာဖြစ်သလဲနော်သူ့ရဲ့အကောင်းဆုံးရောင်းလို့ရတဲ့ cake ဆိုလို့ရှိရင်ဈေးအကြီးဆုံးရောင်းလို့ရတဲ့ cake မှာဂျုံတွေတကြားတွေထောပတ်တွေစသဖြင့်သူ့ရဲ့ cost of material ဘယ်လောက်လဲဆိုတော့30 cent ရှိတယ်ပြား30ရှိတယ်အဲ့ဒါကိုသူက$1နဲ့ရောင်းတယ်$1နဲ့ရောင်းတာဘယ်လောက်ရလဲသူ့ရဲ့ added value ဘယ်လောက်လဲပြား80ဟုတ်လား cost of material က30 cent $1နဲ့ရောင်းတော့သူ့ရဲ့ added value ကပြား80ဟုတ်ပြီနော်ပြား80ရတယ်အဲ့တော့ခုနက customer တွေကလာတဲ့ခါမှာ cake ကိုဒီလိုပဲယူပြီးတော့ပြန်သွားမယ်အစားပကံလေးနဲ့ cake လေးနဲ့နော်ထိုင်ပြီးတော့စားလို့ရတယ်ဆိုရင်သူတို့ကခုန$1တန် cake ကို$1ခွဲပေးဖို့ချိန်နေတယ်အော်တန်ပါတယ်ပေါ့နော် happy to pay ဒီလိုဖြစ်လာတယ်အဲ့တော့အဲ့လိုသာဆိုရင်သူ့ရဲ့ added value ကဘယ်လောက်တောင်တက်သွားလဲ
1.5 နဲ့ရောင်းတာမဟုတ်လို့ added value ဘယ်လောက်ဖြစ်သွားလဲ 1.5 တွေ30 cent နှုတ်လိုက်ပြီ 1.20 $1နဲ့ပြန်20 $1နဲ့20 cent added value ဖြစ်သွားတယ်မြင်လားမြင်တယ်နော်ဒါပေမဲ့ $1.5 နဲ့ရောင်းမှုအတွက်မသူဘာလုပ်လိုက်ရလဲ coffee set ရင်းလိုက်ရတယ် furniture ရင်းလိုက်ရတယ်တွေ့လားတော့ပါတယ်နော်အဲ့ဒါဆိုလို့ကျင်လားနော်ဒီ added value ရဲ့သဘောတရားပါကဲနောက်တစ်ခုလေ့ကျင့်ခန်းလေးလုပ်ကြည့်အောင်ဆက်လုပ်ကြည့်အောင် McDonald နော် McDonald ကြားဘူးပါလိမ့်မယ်မြင်မှုပါလိမ့်နိုင်ငံခြားသွားရင်တော့ကြုံမြန်မာပြည်မှာ McDonald မလာသေးဘူးအနည်းဆက်ဆုံးတော့မရှိလဲလို့ပြောလို့ရှိရင် Burger King ရှိမယ် KFC ရှိမယ် Lotteria ရှိမယ်သူတို့ဆိုင်တွေမှာ burger လုပ်တဲ့ process ကိုအစီအစဉ်မြင်ကြည့်လိုက်ပါနော်ထားပါတော့ McDonald မှာဘာရောင်းလဲ McDonald မှာနေတိုင်းနော်အေးတွေ coffee တွေထည့်ပေးရတယ် French fries ကိုခေါ်တဲ့အာလူကျော်လေးတွေကြော်ရတယ် burger တွေလုပ်ပေးရတယ်ဟုတ်ပြီနော်အဲ့တော့ burger တစ်ခုလုပ်မယ်ပဲစဉ်းစားကြည့် burger တစ်ခုလုပ်မယ်ဆိုဘယ်လိုလုပ်ရလဲပါမုတ်တွေထည့်ထားတဲ့ထဲကနေယူပါမုတ်ကအစတည်းကဒီမှာလှီးပြီးသားနော်ပါမုတ်ကိုယူပါမုတ်ကိုပူနေတဲ့မိဘူးအပေါ်မှာထောပတ်လေးတုပ်ပြီးတော့ကျန်လိုက်ရတယ်အဲ့ဒီအချိန်မှာအသားပြားကိုယူအိတ်နေပဲ ready ပဲဖောက်အသားပြားကိုကျန်လိုက်ရတယ်ကျန်နော်ပြီးရင် burger နှစ်ခုကိုယူသူ့အတွက်ကိုဗါလဲခရမ်းကျင်သည်ဆက်လက်ရွက်တခွားသည်ထည့်ဟုတ်ပြီနော်ပြီးအသားပြားကိုထည့်အပေါ်ကနေမယွန်းနီးစီစမ်း burger ကိုပိတ်ရော့ဆိုပြီးစားလို့ရပါပြီဆိုပြီးစက်ကူလေးနဲ့ packing လုပ်ပြီးရော့ဆိုပြီးလိုက်ရတယ်အဲ့နော်အဲ့ဒီ process က standard ရှိတယ် standard ရှိရတဲ့သဘောကဘာလဲလို့ပြောလို့ရှိရင်အဲ့ဒါကိုသူက customer လက်ထဲကိုခုန process ကို second 40နဲ့ပြီးအောင်လုပ်ရတယ် second 40နဲ့ပြီးအောင်လုပ်ရတယ် customer လက်ထဲရောက်တဲ့အချိန်မှာဒါတော့မိပါပြီအပူနေရတယ်เนาะအဲ့အပူဒီ standard rate ရှိတယ်အဲ့လောက်ပူနေရမယ်ဆိုတော့တတ်မှတ်ချက်ရှိတယ်တခွားစီးကဘယ် size ဖြစ်ရမယ်ခဲညင်စီကဘယ် size ဖြစ်ရမယ်ဆိုတတ်မှတ်ပြီးသားအဲ့ဟာတစ်ခါလှီးထားပြီးသားအဲ့လိုနဲ့သွားတာဟုတ်ပြီနော်အဲ့တော့သူတို့ဘန်ဂျုံထဲမှာဘလောက်တောင်မြန်အောင် train လုပ်ထားကလေးဆိုတာဟာကိုတွေးမိလိမ့်မယ် customer တယောက်ကို self လုပ်ဖို့ဆိုတာ10မိနစ်ခွင့်နဲ့ပြီးအောင် self လုပ်ရတယ်မှားလိုက်ပြီး order လက်ခံလိုက်ပါပြီဆိုတဲ့အချိန်ကနေပြီးတော့ burger လုပ်တယ် french fry ဟိုတချို့ဆို burger နှလုံးသုံးလုံးမှားလိုက်ရှိရလေfrench fries ဘယ်နှခုဘယ်နှပွဲ you know 10မိနစ်ခွင့်နဲ့ပြီးအောင်လို့10မိနစ်နဲ့ပြီးအောင်လို့ဆိုတာမျိုးလုပ်ထားတယ်အဲ့မျိုးနေနဲ့နားလည်အောင်လို့ဇာတ်လမ်းပြန်စားပေးမယ်ဟို McDonald မဖြစ်တင်ဒီအခုမြင်နေရ McDonald မြောက်တင်ဟိုအရင်ရှေ့ဟောက် McDonald ပြန်သွားမယ်နော် McDonald မတိုင်ခင်မှာတော့ဘာတွေဖြစ်တယ်လဲပေါ့နော်ဒီလိုပြန်တွေးကြည့်ရအောင် America မှာအဲ့လိုခေါ်မယ် highway လမ်းပေါ်မှာ breast camp တွေရှိတယ်မြန်မာနိုင်ငံက88မိုင်တို့105မိုင်တို့အဲ့လိုမျိုး breast camp တွေပေါ့နော် breast camp တွေရှိတယ် breast camp မှာတော့လူတွေကဘာလို့ကြလဲဆိုကားနေပဲကွက်ကူနားကြတယ်ကားပေါ်မှာပဲနိုင်ဝက်မိနစ်20တော့အိတ်ကြတာပေါ့နော်နားကြတာပေါ့အနားယူကြတာပေါ့အဲ့တော့ကားတွေကနေပြီးတော့ဟို waiter တွေကဘာလုပ်ရလဲလို့ပြောလို့ရှိရင်အဲ့ကားဝင်ကြီးပဲကားစီးပေါင်းမှာ100 200လောက်အဲ့လိုရက်ထားတာပေါ့ကွာ100 200မကပါဘူးရက်ထားတာပေါ့နော်အဲ့တော့အဲ့ကားတွေကြားတွေကိုတွားပြီးတော့ဟိုစားတောက်ဆိုင်ဝန်ထမ်းတွေက skate တွေစီးပြီးတော့လမ်းလျှောက်တော့လည်းမရတာ skate တွေစီးပြီးတော့ဘာစားချင်မှလဲခင်ဗျာသွားမှာစားချင်တဲ့ order လေးကိုယူဆိုင်တွေကိုပြန်ပို့ဆိုင်တွေကနေလုပ်ပြီးဆိုင်တွေကနေခုနစားကျင်ပါတယ်ဆို order မှာတဲ့ဟာကိုကားနံပါတ်နဲ့ဘန်လေးကိုင်းပြီးရပါပြီဆိုတော့ပြီးဟုတ်လားပြီးအဲ့ဘန်လေးကကားဘေးမှာမှန်ဖွင့်ထားတယ်မလားအဲ့မှန်ဖွင့်ထားတဲ့ဘေးနဲ့မှာချိတ်လို့ရတယ်ချိတ်ပြီးတော့ customer ရဲ့စားပြီးသွားရင်အဲ့ဝင်းရဲ့ကားဝင်းရဲ့ပြန်ထွက်မှာအဲ့ဘန်လေးကိုအမိုက်ပုံးလေးကိုအမိုက်တွေထည့်ပြီးတော့ဘန်လေးကိုအပေါ်မှာပြန်တင်ခဲ့ရတယ်အဲ့လိုလုပ်တာအဲ့တော့ပြောချင်တာက order တစ်ခုရဖို့အတွက်ဆိုရင်မိနစ်30အနည်းဆုံးကြာတယ် holiday season ဖြစ်တဲ့ Christmas တို့ဘာလို့နီးလို့เนาะအိမ်ပြန်နေတို့ခီးသွားတယ်တို့ဖြစ်လာလို့ရှိရင်45မိနစ်နဲ့မရဘူးတနားရီလောက်ကြာတယ်
ခကြီးရတဲ့ဆက်သွားအောင်မယ်စားဖို့ကလည်းဘက်ကလည်းစားနေပြီစောင့်မှလည်းစောင့်အောင်မယ်ဆိုရင်ဘယ်သူမှဆွဲပြေတွေ့လားနော်အဲ့ဒီမှာ McDonald ဒီကိုနှစ်ယောက်က McDonald အဲ့ရှင်မာတွေကတော့ဒီ burger ဆိုင်တွေရှိတယ် McDonald burger ဆိုင်တွေကလည်းခုနပြောတဲ့ highway camp တွေမှာလည်းဖွင့်ထားပြီးသားဒါပေမဲ့ယူကြပဲယူရှင်းလေးပဲလုပ်နေတယ်နော်အဲ့မှာတော့ McDonald burger ဘာစတွေးလဲဆိုတော့ drive through DRIV drive ဟို THRU ပေါ့နော်သူတို့က THRU နဲ့ပေါင်းတယ်တကယ်ဟိုဒါဘန်းစကားပေါ့ကွာ THROUGH through တခါတည်းမောင်းသွားလို့ရတယ်မောင်းပြီးမှာသွားလို့ရတယ်အဲ့တော့ဘယ်လိုလဲဆိုတော့ကားတစ်စီးကဒီဘက်ကဝင်လာတယ်ဘာလို့ကျင်ပါတယ်ဆိုပြီးတော့မှားလိုက်တယ်ဆိုရင်ဆိုင်လေးကိုဒီလိုပတ်လိုက်တာနဲ့ဟိုဘက်ထိပ်မှာရော့အကူမှာတဲ့ order ရပါပြီရော့စက်ကူအိမ်နဲ့ပြီးလိုက်ရုပ်ရှင်ထဲမှာကြည့်ဘူးလေဟုတ်တယ်မလား American ရုပ်ရှင်ထဲမှာရှိရလေဒီဘက်ကနေပြီး order မှာကားလေးနဲ့ဆိုင်အောင်တစ်ပတ်ပတ်လိုက်တဲ့အချိန်စက္ကန့်30ကျော်လောက်ကြာတဲ့အခါ10မိနစ်လောက်ကြာတဲ့အခါဟိုဘက်မှာရော့ရပါပြီဆိုပြီးအိမ်ညူလေးနဲ့ပြီးမယ်ပတ်စံပြီးမယ်တခါတော့မောင်းထွက်သွားလို့ရတယ်ကားဆာမောင်းနေတဲ့မောင်းတော်သူကားခုနရက်တဲ့နေရာမှာရက်ချင်နေရက်အဲ့လူကဘာဖြစ်သွားလဲဟာအရင်တော့မိနစ်30ဆောင်းသွားတယ်အခုမှအခုရတယ်ဟာဆိုတော့အခုမှအခုရတဲ့ဆိုင်မှာပဲမှာတော့မှာပေါ့ဒါဘယ်လိုစောင့်မှာလဲဟုတ်တယ်မလားအဲကိုင်းလိုက်တော့လေလက်ရတော့ဟာကြိုးလုပ်ထားတာမဟုတ်ဘူးနွေးနေတာပဲအခုမှငါတို့အခုမှမှာမှငါတို့ကိုအခုချက်ချင်းလုပ်ပြီးလိုက်တာဟာဟုတ်လားဒါကိုလည်း trust ကိုလည်းတိစောက်ပါတယ်မဟုတ်ဘူးကွာဒီမှာ burger အလုံးတရားလောက်လုပ်ထားပြီးစောင့်နေတယ်လူချင်းတဲ့ချက်သား burger ဆိုချက်သား burger တစ်လုံးပြီးလိုက် water burger တစ်လုံးပြီးလိုက်လုပ်ထားပြီးသားဟာကိုရောက်တာမဟုတ်ဘူးမှာမှချက်ချင်းလုပ်ပြီးလိုက်တာ fresh ဖြစ်တယ်နွေးနေတာပဲဆိုတော့ယုံကြည်မှုနဲ့ဟာ McDonald ဆိုပြီးတော့အမှပေါက်ထွက်သွားတယ်ပေါက်ထွက်တယ်မိစားboom popular နာမည်ကြီးသွားတာဆိုတော့အဲ့ဒီဟာဖြစ်ဖို့အတွက်ကို McDonald ကနောက်ွယ်မှာသူတို့ဘယ်တော့ train လုပ်လာတယ်စဉ်းစားကြည့် division of labor ပေါမုံလို့ပဲကောင်းပေါမုံလို့ French fry လို့အသားထည့်မယ်လို့ထည့်တယ်ပေါမုံကင်းတယ်ကင်းပြီးရော့ရင်းယူလိုက်ယူလိုက်တဲ့ကောင်ကခုနအရွက်တွေထည့်အရွက်ထည့်ပြီးယူလိုက်အသားလောက်တဲ့ကောင်ကြီးအသားတွေရပြီးတစ်ချက်နှစ်ချက်သုံးချက်ဒါအားလုံးပြီးမယိုနီးဆက်ဆန်းနောက်တစ်ခါစက်ကူကြီးနဲ့ပိတ်တွေ့လားမြင်လားမသိဘူးခုန division of labor ဒီ burger တစ်လုံးလောက်တာကိုပဲလူ9ယောက်လောက်က burger တစ်လုံးဝိုင်းလောက်ကြတယ်ဟုတ်လားအချင်းတွေပေါ့အစင်းစင်းပေါ့ဒီဘက်မှာကင်းပြီးရောဒီဘက်ကိုပေးဒီဘက်ကိုပေးနဲ့ဘီဂျရှင်ရဲ့ကြီးရေလောက်တန်းစီပြီးလောက်ကြခင်အဲ့လိုသွားတယ်ဒီစီတွေမှာမြင်နေတယ်နော်အာလူကျော်ရဲ့ကောင်ကလည်းဟာအာလူကြီးပဲကြော်နေကြော်ပြီးတော့အိတ်နဲ့ထည့်ရော့တအိတ်ဘယ်နဲ့အိတ်နဲ့နှစ်အိတ်ဆိုရော့မှာနှစ်အိတ်စားလေးဖြူရော့ယူသွားဒီလိုလိုက်အဲ့တော့ခုနစက္ကန့်40နဲ့ဘယ်ကသလုံးပြီးတယ်ဆိုတော့ပြီးပြီပေါ့တွေ့လား division of labor ဆိုရ food နဲ့အဲ့အောင် train လုပ်တာမရသေးဘူးလို့မရသေးဘူးလို့မတ်တရက်ဒါစားဘလို့ရက်လက်ကဘလို့ယူ temperature ဘလောက်ဖြစ်နေပါစေဒါမျိုးကြီးလာတာအထိကြကြီးလာတာတစ်ချက်လွဲမခံနော်အဲ့လိုနဲ့အဲ့ဒီစနစ်ကြာသွားတယ် McDonald ကနော်လူတွေကိုဘလို့ train ရမလဲဆို kitchen တက်မှာဘလို့လုပ်ရမလဲဆိုစနစ်တခုရတယ်တော့သူကတကဘာလုံးအဲ့စနစ်ကိုရောင်းစားတာ McDonald နာမည်ကြီးတာ burger ကောင်းလို့မဟုတ်ဘူး McDonald နာမည်ကြီးတာအဲ့စနစ်ရှိလို့နာမည်ကြီးတာဟုတ်လားဘလို့လုပ်ရတယ်ဆိုရဲစနစ်ရှိလို့နာမည်ကြီးတာMcDonald သွားဒါတခြားဆိုင်သွားမယ် McDonald သွားခုနကားပါကင်မှာမဟုတ်ဘူးเนาะကားပါကင်တွေမကတော့ဘူးမြို့ထဲမှာ McDonald သွားအခုမှကူရတယ်တခြားဆိုင်တွေကဟာမာပြီးဂျာကြီးစောင်းအောင်ဟုတ်လားMcDonald အဲ့လိုနာမည်ကြီးတာဟုတ်ပြီเนาะ quick လေးဖြစ်တယ် fresh ဖြစ်တယ်ဒါမျိုးနဲ့သွားတာနောက် cost ကိုလည်းအနှိမ့်ဆုံးချထားတယ်ဟုတ်လား cost ကိုလည်းအနှိမ့်ဆုံးချထားတယ် price ကိုလည်းအနှိမ့်ဆုံးရောင်းပေးတယ်เนาะအဲ့လိုလုပ်လိုက်သူ cost ကလည်းအနည်းဆုံးဖြစ်တယ် price ကလည်းအနည်းဆုံးဖြစ်တယ်ဆိုတဲ့အချိန်မှာဟာဒါကြီးက quality မကောင်းဘူးလို့ပြောလို့မရတော့ဘူးဟာ McDonald ဆိုတဲ့ brand ဖြစ်သွားပြီဟုတ်လားစဉ်းစားလို့ရပြီနော်ကဲအဲ့မှာဟိုအစားရဆက်ရှင်းပြရင်လည်းပြောသွားပါတယ်ဒီမှာတစ်ခါလေးဟောနော် McDonald မှာဒီ specialization ခုနက division of labor ဘယ်လိုလုပ်သွားလဲဆိုတာတွေ့ပြီနော် McDonald ရဲ့အခုလိုမျိုး advantage လုပ်လို့ဘာဖြစ်သွားလဲမြန်နေဆိုရင်ဟာနဲ့နော်မြန်တော့ဘာဖြစ်လဲ customer များများ serve လုပ်လို့ရတယ်လीဟုတ်လားဒါလေးဖြစ်သွားပြီနော်အဲ့တော့ဒါကတော့တတိယချက်ကတော့ open discussion ပါဘယ်လို open discussion လဲလို့ပြောရင်ဒီမှာ fast food restaurant တွေရှိတယ် fast food restaurant တွေမှာ added value လုပ်ချင်တယ်ဆိုလို့ချင်းဘယ်လိုလုပ်လို့ရမလဲဈေးနှုန်းတင်ပြီးရောင်းမလားဟုတ်လားဈေးနှုန်းတင်ပြီး fast food restaurant တွေမှာဈေးနှုန်းတင်ပြီးရောင်းမလားဈေးလျှော့ပြီးရောင်းမလားဈေးနှုန်းတင်လိုက်မယ်မြန်မြန်ရမယ်
မြန်နေမှမြန်မယ်ဈေးကတော့တက်တာမယ်ဟုတ်လားအဲ့မက်ဂရိုနာအဲ့နှစ်ခုလုံးပြီးသွားတာလေပြင်မှာရှိပြန်ပြောပြမယ်နော်ပြင်မှာရှိနေတဲ့ first food restaurant တွေဘာလို့ကြာလဲ quality ကောင်းတယ်ဒါပေမဲ့နည်းနည်းတော့ကြာဈေးလေးနည်းနည်းကြီးမယ်တန်းတော့စီရတယ်ဈေးသက်တာဟုတ်လားဒီလိုပုံစံနဲ့တွားလေးရှိကြတယ်သို့တော့ McDonald ဒီမြန်နေဈေးလေးသက်တာလေဆိုရင်ဟာနဲ့သူက added value လုပ်သွားကြတယ်နော်ဟုတ်ပြီဒါတနည်းနောက်တစ်ခုကခုနအရှိမလုပ်ခဲ့တဲ့ rakesh ရဲ့ဥပမာနဲ့ပြန်စဉ်းစားကြည့်အောင် rakesh ရဲ့ဥပမာနဲ့စဉ်းစားကြည့်မယ်ဆိုလို့ရှိရင် rakesh ဥပမာမှာသူကဟို McDonald တစ်လုံးလုပ်ဖို့အတွက်ဘယ်လောက်ရှိလဲဆိုတော့ McDonald တစ်လုံးလုံးလုပ်ဖို့အတွက်ကို130ပဲချတယ် burger တစ်လုံး sorry burger တစ်လုံးလုပ်ဖို့အတွက်ကို130ပဲ cost of material 130ပဲချတယ်နော် burger တစ်လုံးလုပ်ဖို့အတွက်ကို cost of material က130ပဲချတယ် burger တစ်လုံးကို$1နဲ့ရောင်းတယ်ဘယ်လောက်ကျလဲ70 sorry added value တွေ70ချလာတယ်အဲ့ဒီခါမှာထိုင်စားလို့ရတယ်အေးနဲ့လည်းတောက်လို့ရတယ်နော် burger အပြင်တခြားဟာလေးတွေလည်းနည်းနည်းလေးရှိသေးတယ် french fry တို့ပါလို့လည်းပါသေးတယ် burger တစ်လုံးကို$1ခွဲပြီးမယ်စားမယ်နော် McDonald ဖြစ်နေတယ် McDonald burger ကြီးကွာ$4ခွဲဟာဘာဖြစ်လို့လဲလက်ထက်ရောက်တဲ့အချိန်မှာနွေးနေတယ်တန်းစီပြီးတော့အကြာကြီးစောင့်ကြရမလို့ဘူးရစားလည်းကောင်းမယ်ဟာ McDonald ဆိုတော့ငါ$4ခွဲပြီးမှာပဲမတွေ့လားနော်ခုနကပြော quality အာမခံချက်တွေနဲ့သူကဈေးကိုဒီလို edit value လို့တင်သွားတယ်စက်ကြောင်းတက်တဲ့အချိန်မှာတော့ burger တစ်လုံး McDonald burger တစ်လုံးဒီ4 pound ခွဲရှိတယ်ထားပါတော့$4ခွဲ4 pound ခွဲပေါ့နော်ရှိတယ်အဲ့ဒီအချိန်မှာတခြားသော burger တွေမှာ$3လောက်နဲ့3 pound လောက်နဲ့ရတဲ့ဟာတွေရှိတယ်အဲ့ဘာကွာလဲသိလားလက်ထက်ရောက်တဲ့အချိန်မှာပူမနေဘူးတစ်ခါတလေမတန်းစီရတဲ့အကြာကြီးသူနဲ့တွဲစားလို့ရတဲ့အာလူကျော်ကလည်းကောင်းချင်မှကောင်းတယ်တစ်ခါတလေမရှိဘူးဆိုတာဖြစ်တတ်တယ်နော်ထိုင်စားဖို့မှလည်းစပွဲနည်းနည်းပဲရှိတယ်ညစ်ပတ်နေရပဲဟုတ်လားအမိုက်တွေကိုလိုက်မရှင်းနိုင်ဘူးဘာဖြစ်လဲလူတွေက McDonald 4 pound ခွဲပေးမယ်ကွာဘာဖြစ်လို့လဲတန်နေတန်ရှင်းနေတွဲစားလို့ရတဲ့ခါတွေအများကြီးပဲအာလူကျော်မရှိဘူးဆိုတော့ဘယ်တော့မှမရှိဘူးဘယ်ကန်နဲ့အပြင်ဘာစားလို့ရသေးလဲအေးတောက်လို့ရသေးတယ်အဲ့မှာထားပါတော့ဟိုတချို့နေရာလေးမှာဘယ်ကန်နဲ့တွဲစားလို့ရတယ်အများကြီးပဲဟိုရှိတယ်ဗါလဲပူတင်လိုဟာမျိုးလေးတွေရှိတယ်ကွာတခြားသောမုံချိုလေးတွေရှိတယ်ကွာကလေးတွေခေါ်သွားရင်ကလေးတွေစော့ဖို့ဆိုပြီးအခန်းတောင်တွေမှာစိုင်းတောင်တွေမှာလည်းနေရာလေးတစ်ခုရှိသေးတယ်ဟောမိုက်လားအဲ့လိုဟာမျိုးဆိုတာအဲ့ဒီဗီဒီယိုလောက်လိုက်တွေ့လားအဲ့ဒါသမီးသိအောင်ထပ်ပြပြမယ်ပီဇာဆိုင်တစ်ခုရှိတယ်နော်ဆန်နမည်တော့မိပါတယ်ပီဇာဆိုင်ရှိတယ်အောက်ထပ်မှာတော့โอเคဒီလိုလေးသပွဲလေးခင်တာတယ်ဒါတော့ကလေးနှစ်ယောက်နဲ့ဘိုးတဲ့ကလေးပါတယ်ဆိုရင်အပေါ်ထပ်မှာစားမလားတဲ့ဒီဘာဖြစ်လို့လဲဆိုအပေါ်မှာကစားကွင်းလေးရှိတယ်ဟာโอเคကလေးနှစ်ယောက်ကိုကစားကွင်းနဲ့ထည့်လိုက်တယ်လူရှိဒီဘက်မှာ easy စကားပြောလို့ရတယ်တွေ့လားဒီပီဇာဆိုင်ဒီကလေးကစားလို့ရတဲ့ show လေးတွေကလေးကစားလို့ရတဲ့ Vigo တုံးလေးတွေဗာလေးညာလေးလောက်လိုက်တယ်အဲ့အတွက်ကိုရင်းလိုက်တယ်ထိုင်စားရင်ဈေးကြီးတယ်နည်းနည်းပူဈေးကြီးတယ် service charges ကောက်တယ်ကွာပြောရရင်ပြီးမယ်တော့ကလေးတွေ easy ဆော့ကြလူကြီးဒီဘက်မှာ easy စားကြတယ်စကားလေးပြောပြီးစားကြတယ်ဟုတ်တယ်လားအဲ့ဒီ value လို့သွားရတဲ့ဘောကြီးပြောပြတာပါနော်ရလားအေးထားပါတော့ဒါစဉ်းစားလို့ရပြီနော် business တစ်ခုမှာ added value လုပ်ပြီးတော့လုပ်လို့ရတဲ့ခါတွေအများကြီးနည်းလမ်းတွေအများကြီးရှိတယ် added value လုပ်တယ်ဆို concept ကိုရစီခြင်းတယ်အဲ့တော့ဒီမှာပြောသွားတဲ့အချိန်ကျဒီ Micronet ပတ်သက်ပြီးပြောသွားတဲ့ခါမှာနှစ်ပိုင်းပြောသွားတယ်တစ်က divisional label ဆိုတဲ့ဟာပြောသွားတယ် added value လုပ်တယ်ဆိုတဲ့ဟာပြောသွားတယ်ရပြီနော်ကဲအဲ့တော့ဆရာအင်စာပေးပါမယ်ဒီမှာရှိတဲ့ exam style question paper 1ဆိုတာရှိပါတယ်2ဆိုတာရှိပါတယ်နော်အဲ့ဒါလေးကိုဖြည့်ကြည့်ပါသူစောင်းရှိရင်နော် PDF စာအုပ်ဆရာ group ထဲမှာပို့ထားပြီးရှိတယ်နော်မရှိရင်ပြောပါလာတောင်းပါဒါလေးကိုဖြည့်ကြည့်ပါခုစာနဲ့ကိုကွက်ကိုဖြည့်ကြည့်ဆရာနောက်တစ်ပတ်ကျလို့ရှိရင်သမီးတို့သားတို့ပြောတဲ့ဟာနားထောင်ကြည့်မယ်နော်ဆရာကြီးသမီးရတယ်လို့လေဒါမှမဟုတ်ရှင်လည်းလက်ရင်းနဲ့ပဲရေးထားသည်ဖြစ်စေကွန်ပျူတာနဲ့ရိုက်ထားသည်ဖြစ်စေဆရာပို့လိုက်လို့ရတယ်ဆရာကြည့်ပေးမယ်နော်ဆရာကြီးသမီးကတော့သားကတော့ဒီလိုလေးဖြည့်ထားတယ်ရလားအဆင်ပြေလားနော်ဆရာတို့စကားအနည်းဆုံးတော့ကွာကိုယ့်ကိုရေးထားတဲ့ဟာလေးဆရာကြီးသမီးကတော့သားကတော့
ဒီလိုလေးဖြည့်မယ်လို့စဉ်းစားတယ်ဒီလိုလေးရေးထားတယ်အဲ့ပုံပြီးကြည့်ပြီးတော့ဆရာပြန် adjust လုပ်ပေးမယ်နော်နောက်တစ်ပတ်မှာဒါလေးကိုဆက်ဆွေးနွေးမယ်โอเคနော်1ရှိမယ်2ရှိမယ်စာမေးပွဲမှာဒီလိုပုံစံလေးပြီးပါတယ်ဟုတ်တော့နော်ကဲကြိုးစားပြီးဖြည့်ကြည့်ပါ online ပေါ်က internet ပေါ်ကရှာလို့ရတယ်ကူးလို့ရတယ်ဒါပေမဲ့ကိုယ်စာပုံစံဖြစ်အောင်ကူးပါနော်ဆရာပြောပြီးသားနော်ဒီစာကိုဖြည့်ဖို့အတွက်ကိုသမီးတို့တခြားနေရာဘယ်မှဖတ်လို့ရတယ်ဒီစာကိုဖြည့်ဖို့အတွက်ကိုကူးရမလားဆရာကူးလို့ရတယ်ကူးသို့တော့ကိုစတိုင်ကိုဖြစ်အောင်တော့ပြန်ရေးရပါနော်ဒါဆိုရင် okay တယ်ကဲဒီထိမေးဖို့ရှိပါသလားရပါတယ်နော်စင်ပြပါတယ်နော် okay မပြင်းအချိန်မီပြောပါညဆက်ပြီးရရှင်းပါမယ်ဒီမှာဒီနေ့ဒီ chapter မှာဘာတွေပြောခဲ့တယ်လဲဒီနေ့ဆရာဘာတွေပြောခဲ့လဲဆိုလို့ရှိရင် economic problem ဆိုတဲ့ဟာကိုရှင်းပြခဲ့တယ် need စီ1စီအကြောင်းကိုသိရမယ် scarcity ဆိုတဲ့အကြောင်းအရာ scarcity စီဘာလဲဆိုတဲ့ဟာကိုရှင်းနေရမယ် scarcity နဲ့တွဲပြီးတော့ opportunity cost ကဘာလဲဆိုတဲ့ဟာကိုလည်းသိဖို့လိုပါတယ်ပြီးရင် specialization နဲ့ divisional တွေပဲပါလဲဟုတ်လားရှင်းရမယ် economic problem ကဲဆိုနော်ဒီအောက်က business activity ရဲ့သဘောတဘာဝကိုသိဖို့လည်းလိုတယ် business activity နဲ့ economic problem နဲ့ဘယ်လိုချိတ်ဆက်နေလဲဆိုတာသိဖို့လိုတယ်ပြီးရင် value added လုပ်ဖို့အတွက် business တွေစီဘာလုပ်လို့ရသလဲဘယ်လိုကြိုးစားလို့ရသလဲရပါပြီနော် okay အဲ့ဆိုရင်ဒီဟာလေးကိုဖြည့်ကြည့်ပါမနေ့ပြန်တော့မတောင်းသေးပါဘူးတမီးတို့အချိန်လေးယူပြီးဖြည့်ပါနောက်တစ်ပတ်မှဒါဆရာကိုပြန်ပြပါသို့တော့ဒါလေးကိုကြည်ရင်းနဲ့တစ်ချက်လေးနားမလဲတဲ့ခါများရှိတယ်ဆိုရင်မနေ့ပြန်ပြန်ပြီးလို့ရတယ်သို့တော့နောက်တစ်ပတ်မှာတော့ဒီနှစ်ပုဒ်စလုံးကတော့ပြီးရပါမယ်နော်ပြီးရအောင်ဖြည့်ကြပါဘာလို့လဲဆိုတော့မနေ့ပြန်မှာနောက်ထပ်ဒီအခုပြတဲ့ဟာတွေထပ်သွင်းအောင်မယ်အဲ့ဒီမှာလည်းအင်စာတွေထပ်ပါလာအောင်မယ်ဆိုရင်နော်မနိုင်မနှင်းဖြစ်သွားနိုင်တယ်ဒါကြောင့်မို့လို့အင်စာကိုလုပ်ကြပါနော်အင်္ဂလိပ်ရေရောသင်္ချာရောလည်းအင်စာလုပ်ကြပါနော်ဒါဆရာတို့ဒီရက်တွေထဲမှာ physics တွေဘာတွေမရှိလို့တက်တာနေရပါ physics တွေဘာလို့အပြန်လာပြီဆိုရင်လည်းစာတွေကပြန်များအောင်မယ်နော်ခင်ဗျားတို့ခင်ဗျားတမီးလဲဟို accounting တို့ eco လည်းစာလုပ်ဖို့ရှိပါတယ်နော်ဟိုပုံမှန်လေးတွေရှိနေရနော်ပြန်ဖတ်ဖို့လုပ်မယ်တမီးမင်းင်းဖွေးတဲ့ကောက်ကိုယူထားတဲ့စာတွေလည်းဒီဘက်မှာလည်းရှိအောင်ပါပဲနော်စာလုပ်ဖို့ရှိပြီလုပ်ကြပါတူတာဆိုရင်ဒါစာမမှန်လုပ်ပါသင်္ချာဆရာကတော့ဆရာကိုပြောပါတယ်စာအင်စာတွေမထပ်ဘူးတဲ့နော်အင်စာလေးပုံမှန်လေးလုပ်ပါကဲဟုတ်ပြီအဲ့ဒါနော်ဒီမနေ့ပြန်မှာမနေ့မှာအင်္ဂလိပ်စာတန်းရှိပါမယ်ပြီးရင်နေ့လယ်12နာရီတနာရီဒီအချိန်ပဲ business ရှိပါမယ်ဘာဖြစ်လို့လဲဆိုတော့ဒီတစ်ပတ်အတွက်မှာဆရာကတောက်ချာလေးကိုပိတ်ပေးလိုက်ရှင်လို့ပါနော်နောက်တစ်ပတ်ဒီမှာစပြီးတော့အရင် time table နဲ့ပြန်သွားမယ်ဆရာ time table အသစ်ကိုလည်းပြန်ထည့်ပေးပါဦးဘာလို့ဆိုတော့သမီးတို့ meaning ခွေးတို့ chemistry physics တွေအသစ်တွေပြန်ပြောင်းမှုတွေရှိလို့ပါနော်ကဲဟုတ်ပါပြီထားပါတော့ဒါလေးစလုပ်ထားကြပါနော်ဆရာခုဒီလောက်နဲ့ရလိုက်ပါမယ်နော်ကဲအဲ့ဒါဆိုဆရာ recording ရပ်ပါပြီနော်နောက်မနေ့ပြန်တွေ့ကြပါမယ်နော် okay ပါ take care ပါနော်ဒီကောင်းနေကြပါ